အားလုံးမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ပရိသတ်များအတွက်တင်ဆက်ပေးမယ့်ဇာတ်လမ်းကစာရေးဆရာကြီးအများသန်းတင်ဘာသာပြန်ရေးသားခဲ့တဲ့ရှာလော့ခ်ဟုန်းစုံတော့ဇာတ်လမ်းလေးပဲဖြစ်ပါတယ်ဇာတ်လမ်းလေးရဲ့နာမည်ကတော့ညာတောင်ပံဘောလုံးသမားပျောက်ဆုံးမှုလို့အမည်ရပါတယ်ခင်ဗျာဟုတ်ကဲ့ရှာလော့ခ်ဟုန်းနဲ့ညာတောင်ပံဘောလုံးသမားပျောက်ဆုံးမှုလို့အမည်ရတဲ့ဘာသာပြန်စုံတော့ဇာတ်လမ်းလေးကိုနားဆင်ခံစားကြည့်ကြပါဦးနော်ကျွန်ုပ်တို့နေထိုင်ရာဘေကာလန်းတိုက်ခန်းကိုထူးထူးဆန်းဆန်းကျေးနပ်နေရောက်လာတတ်တာကအဆန်းတော့မဟုတ်ပါဘူးသူတိုင်အောင်လဲလွန်ခဲ့တဲ့9နှစ်8နှစ်ခန့်နှင်းတို့ပိမ့်ပိတ်အောင်မှောင်နေတယ်ဖေဖော်ဝါရီလတမနက်မှာရောက်လာပြီးတော့ရှာလော့ဟ်ဟုန်းကိုနာရီတစ်စိတ်ခန့်အုံနောက်60ခဲ့တဲ့ကျေးနပ်တစ်ဆောင်ကိုတော့ကျွန်ုပ်ကောင်းစွာအမှတ်ရလျက်ရှိနေပါတယ်ထိုကျေးနပ်ဟာရှာလော့ဟ်ဟုန်းရဲ့လိပ်စာတက်ထားပြီးတော့အောက်ပါအတိုင်းဖြစ်ပါတယ်စောင့်ပါအလွန်အရေးကြီးသည်ညာတောင်ပံပျောက်နေသည်မနှက်ဖြန်မရှိလျှင်မဖြစ် overdone ရှာလော့ဟ်ဟုန်းကကြီးနန်းကိုအထက်ထက်အခါကဖမ်းရင်ကန်နာလန်းကနေပြီးမနှက်10နာရီ36မိနစ်မှာရိုက်လိုက်တာဗျကြီးရတာတော့မစ္စတာ overdone ကကြီးနန်းရိုက်တုန်းကတော်တော်လေးတုန်လှုပ်ခြောက်ခြားနေဟန်တူတယ်ဒါကြောင့်မို့သူ့ကြီးနန်းမှာဘာလို့ဆိုလိုမှန်းမသိပဲဖြစ်နေတာပေါ့ကဲပါလေကျုပ်လန်ဒန်တိုင်းသတင်းစာကိုဖတ်ပြီးချိန်လောက်ဆိုရင်သူရောက်လာတော့မှာပါအဲ့ဒီတော့မှမေးကြည့်ရသေးတာပေါ့ခုတလောအမှုကလည်းပါနေတော့ဘလို့အမှုပဲလက်လာအပြင်းပြေတာပေါ့ဗျာတို့အချိန်ကကျွန်ုပ်တို့ဟာအမှုပါချိန်ဖြစ်ပါတယ်ရှာလော့ဟ်ဟုန်းရဲ့အုံနောက်ဟာအလွန်အလုပ်လုပ်တဲ့အုံနောက်ဖြစ်တော့အလုပ်မလုပ်ပဲအအားထားရပြီဆိုရင်အလွန်အန္တရာယ်ကြီးတာကိုကျွန်ုပ်ရဲ့အတွေ့အကြုံများအရသိပြီးဖြစ်ပါတယ်အဲ့လိုသိတဲ့အတိုင်းကျွန်ုပ်ဟာယခုလိုမျိုးဘာမှအလုပ်မရှိဘဲနေရခြင်းကိုတွေးတော်ဆိုးရင်လျက်ရှိပါတယ်ကျွန်ုပ်ကရှာလော့ဟ်ဟုန်းရဲ့ကြီးပွားလမ်းကိုပျက်စီးစေမဲ့သူ့ရဲ့ကိုကင်းပွတ်တဲ့အကျင့်ကိုဖျက်ပြင်ရန်ကြိုးစားခဲ့တာဟာလေနှစ်ပေါင်းများစွာကြာခဲ့ပါပြီလောက်ကန်လှုပ်ရှားနေရတဲ့တာမန်အချိန်မျိုးမှာရှာလော့ဟ်ဟုန်းကထိုဆေးကိုမင်းမင်းပြပြဖြစ်ပြီးနှိုးဆေးမလိုတော့ဘဲအလိုလိုထက်ထက်တန်တန်ရှိနေတတ်တာကိုတွေ့ရပါတယ်ဒါပေမဲ့အကြောင်းမဲ့ဖွယ်သတ္တဝါကြီးတစ်ကောင်နဲ့တူတဲ့ဒီအကျင့်ဆိုတာတည်သွားခြင်းမဟုတ်ပဲအိပ်ပျော်နေခြင်းသာဖြစ်ကြောင်းကိုတော့ကျွန်ုပ်ကောင်းစွာသိပါတယ်ဒီလိုအိပ်ပျော်နေခြင်းဟာလဲနှစ်ချိုက်စွာအိပ်ပျော်ခြင်းမျိုးမဟုတ်တဲ့အပြင်ကိုအလုံးမရှိဘဲအားနေတဲ့အခါမျိုးမှာရှာလော့ဟ်ဟုန်းရဲ့ပိန်ချုံးတဲ့မျက်နှာပေါ်ကငေးမှိုင်တဲ့အမူအရာနဲ့မျက်တွင်းနဲ့နဲ့များတဲ့ကအတိတ်ပဲဖမ်းမရတဲ့မျက်လုံးအကြည့်တွေကိုတွေးလိုက်မိတဲ့အခါတော့ထိုသတ္တဝါကြီးနိုးလာတော့မယ်ဆိုတာကျွန်ုပ်ရဲ့အတွေ့အကြုံအရသိပြီးဖြစ်ပါတယ်ဒါကြောင့်လဲရှာလော့ဟ်ဟုန်းရဲ့တသက်မှာကြုံတွေ့ခဲ့ရတဲ့ဘေးအန္တရာယ်အပေါင်းတို့ထက်ကိုပူပြီးကြောက်မဲ့ဖွယ်ကောင်းတဲ့ဒီဘေးအန္တရာယ်ကြီးကိုဖြိုခွင်းမဲ့သတင်းကိုယူဆောင်လာမယ်လို့သိရတော့မစ္စတာအိုဗာတန်ဆိုသူကိုမိသူပင်ဖြစ်နေပါစေကျွန်ုပ်ကတော့အထူးတလည်ကျေးဇူးတင်မိပါတယ်ကျွန်ုပ်တို့မျှော်နေတဲ့အတိုင်းပဲခြေနှံရောက်ပြီးမကြမီမှာခြေနှံပို့လိုက်သူရောက်လာပါတယ်ကင်မရစ်တက်တို့ထရီနီတီကောလိပ်ကမစ္စတာစီရဲ့အိုဗာတန်ဆိုသူရဲ့ကပ်ပြားလေးနဲ့မရှိမနှောင်းမဲ့အစီဟွေးလုံးဝမရှိပဲအယိုးနဲ့ကြက်သားတို့ကြီးပဲ16 stone ကန်းရှိတဲ့တောင်တောင်မောင်မောင်လူငယ်တူဦးဟာကျွန်ုပ်တို့အခန်းအဝမှာပေါ်လာပါတယ်။ကျွန်ုပ်တို့တကားပေါ်မှာသူ့ကိုယ်လုံးကြီးနဲ့ပြည့်လို့နေပါတယ်။ပြိုမြင့်နုနယ်တဲ့သူ့မျက်နှာပေါ်မှာစိုးရိမ်ကြောက်ကြလျက်ရှိတဲ့အရေးအယောင်တို့ကဖုံးလွှမ်းလျက်ရှိတာကိုတွေ့ရပါတယ်။မစ္စတာရှာလော့ဟ်ဟုန်းလားခင်ဗျာ။ရှာလော့ဟ်ဟုန်းကခေါင်းကိုနှိပ်ပြလိုက်ပါတယ်။စကော့တလန်ရဲ့အစုံတော်အဖွဲ့ကိုလည်းကျွန်တော်ရောက်ခဲ့ပါပြီ။ဟိုရောက်တော့ Inspector Hopkins နဲ့ကျွန်တော်တွေ့ခဲ့တယ်။သူကစုံတော်ကြီးစီသွားပါလို့လှုပ်လိုက်လို့ပါသူတိတိလောက်ပြောရမယ်ဆိုရင်ခုအမှုဟာသူတို့စုံတော်အဖွဲ့ထက်စုံတော်ကြီးနဲ့ပူပြီးဆိုင်တယ်လို့ပြောလိုက်တယ်ခင်ဗျကဲထိုင်ပြီးတော့အမှုအကြောင်းကိုပြောပြစမ်းပါအောင်လေအဖြစ်ကတော့တော်တော်လေးကိုစိုးပါတယ်ခင်ဗျကျွန်တော်အမြင်မှာတော့တော်တော်ကိုစိုးတယ်လို့ထင်တယ်အမှန်ကတော့ကျွန်တော်ကချက်ချင်းခေါင်းဖြူသွားဖို့တော့ကောင်းတာပါ Godfrey Staunton ကိုစုံတော်ကြီးကြားဖို့ပါလိမ့်မယ်သူဟာကျွန်တော်တို့ဘောလုံးအသင်းမှာတော်တော်လေးကိုအရေးကြီးတဲ့လူပါတော့ free stand တန်လိုမျိုးကျွန်တော်တို့ထဲကလူနှစ်ယောက်နဲ့လဲဆိုရင်လဲပါမယ်ဗျာ Godfrey ဟာဘောလုံးလှမ်းပြီးတာတို့လိန်ယူသွားတာတို့ဖျက်သိမ်းသွားတာတို့ဟာတကယ်တော်တဲ့သူပါဒီလိုနေရာမျိုးမှာသူ့ကိုဘယ်သူမှမိမဲ့မထင်ပါဘူးပြီးတော့လူကခေါင်းလဲအေးတော့ကျွန်တော်တို့ထဲမှာသူကပဲကျွန်တော်တို့အားလုံးကိုထိန်းထားတာဗျာခုတော့ကျွန်တော်ဘာလို့ရတော့မလဲဒါကြောင့်ကျွန်တော်စုံတော်ကြီးစီကိုပြေးလာခဲ့တာကျွန်တော်တို့မှာအရန်လူအဖြစ်မိုးဟောက်စ်တော့ရှိပါတယ်ဒါမဲ့ तू ကအလဲတန်းရမယ်ကစားနေရဆိုတော့ခက်နေတယ်ပြီးတော့ तू ကတောင်ပံမှာလိုက်ရမယ်အစားအလဲဝင်ဝင်ကစားနေတဲ့တော့ပူပြီးဟန်မကြဘူးပေါ့
လူကတေဘောလုံးတွေပါနေဆိုရင်ပေးခြင်းတဲ့လူစီကိုရောက်အောင်ပို့တတ်တယ်။ဒါပေမဲ့ခက်တာကအမှန်စားသိမ့်မကောင်းဘူး။ပြီးတော့ပြေးလည်းမပြေးနိုင်ဘူး။အောက်စ်ဖို့တက်ကသူကကစားတဲ့ကောင်တွေဖြစ်တဲ့မော်တန်တို့ဂျွန်ဆင်တို့ဆိုရင်လည်းသူ့အသားလေးနဲ့ကြော်ယူသွားတာကြီးပဲ။စတီဗင်ဆန်ကလည်းပြေးတော့ပြေးနိုင်မှာရဲ့။ဒါမဲ့ဗျာသူ့လည်းကျွန်တော်အနေနဲ့အလဲမှာထည့်ကစားလို့မဖြစ်ပြန်ဘူး။လိမ့်ဘောတို့အမြောင်ဘောတို့ဆိုလို့ရှိရင်မဖြစ်ဘူးဗျာ။ဒီတော့အပြေးတန်ယုံနဲ့ထဲကစားလို့ပါလဲမဖြစ်ပြန်ဘူးစုံတော့ကြည့်ရယ်ဂေါ်ဖရီစတောင်တန်ကိုစုံတော့ကြည့်ရအောင်ရှာပေးစမ်းပါရှာလို့မတွေ့ရင်ကျွန်တော်တို့ဒီပွဲမှာရှုံးပြီရှာလော့ဟုံးကလည်းအံအားသင့်လျက်ရှိရာကနေအားရပါရပြောဆိုလျက်ရှိတဲ့အိုဗာတန်ရဲ့စကားကိုခက်ပြုံးပြုံးနဲ့နားထောင်နေပါတယ်အိုဗာတန်ကတော့တန်မာတုတ်ခိုင်တဲ့လက်နဲ့ပေါင်ကိုထုရင်စိတ်ပါလက်ပါပြောဆိုလျက်ရှိပါတယ်အိုဗာတန်ရဲ့စကားဆုံးသွားတဲ့အခါမှာရှာလော့ဟုံးကသူ့ရဲ့အညွှန်းစာအုပ်ကိုယူပြီးS အခရာအောက်ကအမိတွေကိုလိုက်လံရှာဖွေလျက်ရှိပါတယ်။ဒီတိုင်အောင်လဲစတောင်တန်ရဲ့အမိကိုမတွေ့ရပဲဖြစ်နေပါတယ်။ကျုပ်ညုံနဲ့တွေ့ရတာတော့ရှေ့မှာအလားလာကောင်းတဲ့လူလိန်တူဦးဖြစ်တဲ့အာသာ H စတောင်တန်ရဲ့ပြီးတော့ကျိုးစင်ကိုကျုပ်ပို့ခဲ့တဲ့ဟင်းလီစတောင်တန်ရဲ့ဒါပဲတွေ့တယ်ဗျ။မောင်ရင်ပြောတဲ့ဂေါ်ဖရီစတောင်တန်ဆိုတာတော့မတွေ့ရသေးဘူး။ကျုပ်ဖို့တော့လူသစ်ပဲ။ဒီချိန်အန်အောရသူကကျွန်ုပ်တို့ရဲ့ဧည့်သည် Overton ဖြစ်ပါတယ်။မစ္စတာဟုံးမသိဘူးလားကျွန်တော်ကတော့မစ္စတာဟုံးကအဆအဆအရာရာကိုသိတယ်လို့ထင်နေတာဟုတ်ပါပြီလေဂေါ်ဖရီစတောင်တန်ကိုတော့မသိရင်စီရယ်အိုဗာတန်ကိုလည်းစုံတော့ကြည့်သိမှာမဟုတ်ပါဘူးရှာလော့ဟုံးကသဘောကျဟန်နဲ့ခေါင်းယမ်းပြလိုက်ပါတယ်အမလီတီလိုက်ပါတော့ဗျာကျွန်တော်ကအင်္ဂလန်နဲ့ဝီလာနဲ့ကစားတော့ကရှေ့တန်းကားဗျာဒီနှစ်ဆိုရင်ကျွန်တော်ကကိန်းဘရစ်တက်ကတူမှာကျွန်တော်ကပဲစင်တာဖော်ဝတ်ကစားတာပါထားပါတော့ဗျာဒါအရေးမကြီးပါဘူး။ဒါပေမဲ့အင်္ဂလန်မှာဆိုရင်ရှေ့တန်း၅ယောက်ညတောင်ပံကစားတဲ့ဂေါ်ဖရီကိုမသိတဲ့သူမရှိဘူးထင်ပါတယ်။ Cambridge တက်ကသူအတင်းမှလည်းကစားခဲ့တယ်။ Blackheath အတင်းမှလည်းကစားခဲ့တယ်။ပြီးတော့ကမ္ဘာဘောလုံးပွဲတွေမှာလည်း၅ပွဲကစားခဲ့တယ်။ဖြစ်မှဖြစ်ရလေမစ္စတာဟုံးရဲ့။ဘဲချောင်းများများသွားပြီးအိပ်ပျော်နေပါလေ။ရှာလော့ဟုံးကကိုကာယကြီးမားတုတ်ခိုင်တဲ့လူငယ်လေးရဲ့ရိုးသားစွာအံ့အားသင့်နေပုံကိုကြည့်ပြီးရီလိုက်ပါတယ်။မောင်ရင်လေးနဲ့ကျုပ်တို့ကဘဝချင်းမှာမတူပဲကိုမောင်ရင်လေးတို့လောကပျော်စရာကောင်းတယ်တန့်ရှင်းတယ်ကျုပ်လည်းဘဝမျိုးစုံမှာကျင်လည်ခဲ့ရပြီးအဖြစ်ပြက်မျိုးစုံနဲ့တွေ့ခဲ့ပူပါတယ်ဒါပေမဲ့အင်္ဂလန်မှာအကောင်းဆုံးအတန်ရှင်းဆုံးဖြစ်တဲ့မောင်ရင်လေးတို့ဘောလုံးလောကနဲ့တော့နည်းနည်းလေးမှမနှီးဆက်ခဲ့ဘူးဗျာကျုပ်တို့လူလူတွေအဖို့ကလည်းဒီလိုလောကနဲ့မနှီးဆက်တာပဲကောင်းပါတယ်မောင်ရင်လေးတို့အဖို့ကံကောင်းတာပေါ့ဒါပေမဲ့လည်းဒီနေ့မနေ့မောင်ရင်လေးပြာကြီးပြာရာရောက်လာပုံထောက်တော့အင်မတန်ကျမ်းမာတန့်ရှင်းတဲ့မောင်ရင်လေးတို့လောကမှာတော့ကျုပ်တို့လိုရာဇဝမှုစုံထောက်တွေအတွက်အလုပ်ပေါ်နေပြီဆိုတာတွေ့ရတယ်။ကဲဒါတွေထားပါတော့လေ။ခုဘာဖြစ်လာသလဲ။ကျုပ်ကိုဘလို့များအကူအညီပေးစီခြင်းသလဲ။အဲ့ဒီကိစ္စကိုဖြည်းဖြည်းအေးအေးဆေးဆေးနဲ့တိတိကျကျပြောစမ်းပါဦး။ဒီအခါကျမှ Overton ရဲ့မျက်နှာဟာအုံနောက်ထက်ကြက်သားများကိုအသုံးများတဲ့လူတစ်ယောက်ရဲ့ဟန်မျိုးသို့ပုံမှန်ပြန်ရောက်သွားပြီးစိတ်အိုက်တဲ့အမူအရာပြန်ပေါ်လာပါတယ်။ Overton ကအချို့နေရာတွေမှာထက်ခါထက်ခါပြန်ပြောခြင်းအချို့နေရာတွေမှာဝိုတိုဝါတာပြောဆိုခြင်းများရှိတဲ့တိုင်အောင်ထိုအချက်တွေကိုခြံလှပ်ပစ်ခဲ့ပြီးထူးဆန်းတဲ့သူ့ရဲ့အဖြစ်အပျက်ကိုအောက်မှာဖော်ပြလိုက်ရပါတယ်။ဖြစ်ပေါ်ရတယ်လို့ပါမစ္စတာဟုံး။စောစောကကျွန်တော်ပြောခဲ့တဲ့အတိုင်းကျွန်တော်ကကင်ဘရစ်တက်ကသူဘောလုံးအသင်းရဲ့ကပ္ပတိန်ပါ။ကျွန်တော်တို့ဘောလုံးအသင်းမှာအကောင်းဆုံးဘောသမားကဂေါ်ဖရီစတောင်တန်ပဲ။မနေ့ပြန်ဆိုရင်ကျွန်တော်တို့နဲ့အောက်စ်ဖို့တက်ကသူကစားပါတော့မယ်။မနေ့ကတော့ကျွန်တော်တို့အားလုံးလန်ဒန်ကိုတက်လာပြီးဘန်တလီဟိုတယ်မှာတည်နေကြတာ။မင်းညာ10နိုင်ထူတော့ကျွန်တော်လဲကျွန်တော်ဘောလုံးသမားတွေကိုအိတ်မအိတ်လိုက်ကြည့်တယ်ဘောလုံးတင်းပြင်းထန်တဲ့လေ့ကျင့်မှုကောင်းကောင်းအိတ်ပြီးအနားယူဖို့ဟာအတင်းနာတိုင်းအတွက်အရေးကြီးဆုံးလို့ကျွန်တော်ကယူဆတယ်ကျွန်တော်လဲဂေါ်ဖရီရဲ့အခန်းကိုဝင်ပြီးသူနဲ့စကားတခုနှခုပြောပြီးတော့ထွက်လာခဲ့တာသူ့မျက်နှာကြည့်ရတာတော့မျက်နှာခက်ဖြော့ဖြော့ဖြစ်နေတယ်လေနည်းနည်းလဲစိတ်ရှုပ်နေပုံရတယ်ကျွန်တော်ကနေလို့ထိုင်လို့မကောင်းလားလို့မေးတော့ तू ကဘာမှတော့မဖြစ်ဘူးခေါင်းနဲ့နဲ့ကြိုက်တာတဲ့ဒါနဲ့ကျွန်တော်လဲသူ့ကိုနှုတ်ဆက်ပြီးတော့ထွက်လာခဲ့တာနိုင်ဘယ်လောက်ကြတော့ဟိုတယ်ကဝေတာလေးကကျွန်တော်စီကိုရောက်လာတယ်။ရုတ်ခတ်ချင်ချင်မုတ်ဆိတ်နဲ့လူတယောက်လာပြီးတော့ဂေါ်ဖရီကိုတွေ့ကျင်လို့ဆိုပြီးစာတူလေးတစ်စောင်အပေးခိုင်းတယ်လို့လာပြောတယ်။ဂေါ်ဖရီလည်းမအိပ်သေးတော့ဝေတာလေးကသူ့စီကိုသွားပို့တယ်ဗျ။စာကိုလည်းဖတ်ပြီးတော့ဂေါ်ဖရီကငပြောပင်ကြီးကိုအရင်ကဖြတ်လိုက်တယ်လို့ပဲကလထိုင်မဟုတ်လဲကျသွားတယ်။ဒီမှာရင်ဝေတာလေးကလည်းလန့်ပြီးကျွန်တော်စီကိုပြေးလာပြီးခေါ်မယ်လို့မှဂေါ်ဖရီကတားတယ်တယ်လေ။သူ့ဘာသာသူရေတစ်ခွက်တော့ပြန်အင်ဒရီဆယ်ပြီးတော့အောက်ထပ်ကိုဆင်းသွားတယ်။အောက်ရောက်တော့ခန်းမထဲမှာစောင့်နေတဲ့အဲ့ဒီလူနဲ့စကားပြောပြီးနှစ်ယောက်အပြင်ကိုထွက်သွားကြတယ်။ဝေတာလေးကလှမ်းကြည့်လိုက်တော့ကန်နာလန်ဘက်စီကို
နှစ်ယောက်သွားနေကြတာကိုနောက်ကမြင်လိုက်ရတယ်တဲ့ဒီနေ့မနေ့ကျတော့ coffee ခန်းမှာသူ့ကိုမတွေ့ရဘူးအိယာကလည်းအိတ်ထားတဲ့လက္ခဏာမရှိဘူးပစ္စည်းတွေကတော့ကျွန်တော်မင်းညာသူ့အခန်းကိုရောက်တော့အတိုင်းပဲဗျဘာချီရလက်ရမှာမပြတ်ဘူးအဲ့ဒီလူစိမ်းနဲ့ထွက်သွားလိုက်တာအခုအထိပြန်ဖို့မလာတော့တာပဲကျွန်တော်ကသူပြန်လာမယ်လို့လည်းမထင်တော့ဘူး coffee ကတကယ်အားကစားသမားဗျတော်တော်အရေးကြီးတဲ့ကိစ္စရှိလို့ဒါပြန်လာတာပဲဖြစ်ရမယ်။ဒါမှမဟုတ်ရင်လေ့ကျင့်ခန်းလည်းအပြတ်ခံမဲ့လူစားမျိုးမဟုတ်ဘူး။ပြီးတော့အသင်းကပ္ပတိန်ကိုလည်းဒီလိုမျက်နှာပြတ်အောင်လုပ်မဲ့လူစားမျိုးမဟုတ်ပါဘူး။ကျွန်တော်ထင်တော့ Godfrey ပြန်လာတော့မယ်မထင်တော့ဘူး။သွားပြီထင်ပါရဲ့ဗျာ။ Charlotte ဟုံးကထူးခြားတဲ့ဒီအဖြစ်ပြက်ကိုစိတ်ပါဝင်စားစွာနားထောင်လျက်ရှိပါတယ်။ဒီတော့မောင်ရင်ပါလို့တလဲ။Godfrey နဲ့ပတ်သက်လို့ဗားသတင်းများကြားတယ်လေလို့ Cambridge ကိုလှမ်းပြီးတော့တန်ကျိုးရိုက်ပြီးမေးပါတယ်။ခုတော့ပြန်စားရပါပြီ။ဘာသတင်းမှမကြားဘူးလေဗျ။အဲ့ဒီမှလည်းမရှိဘူး။အော်အဲ့ဒီချိန်မှာကင်ဘရစ်ကိုပြန်သွားလို့ရသေးလား။ရပါတယ်ဗျ။ 7:15 မိနစ်မှာနောက်ဆုံးရထားရှိပါတယ်။အေးမော်လေဒါပေမဲ့ခုမောင်ရင်စုံစမ်းလို့ရသလောက်ဆိုရင် तू အဲ့ဒီရထားနဲ့လည်းပါမသွားဘူးမဟုတ်လား။ပါမသွားပါဘူး။အဲ့ဒီမှလည်းမရှိဘူးလို့ပြောပါတယ်။အဲ့ဒီနောက်မောင်ရင်ကဘာဆက်လုပ်လဲ။ကျွန်တော်ကလော့ဒ်မောင့်ဂျိန်းစီကိုချိန်နှံ့ရိုက်ပါတယ်။Godfrey ကမိဘမဲ့ပါဗျာ Lord Mountjain ကသူရှိတဲ့အနီးဆက်ဆုံးဆွေမျိုးဦးလေးတော်တယ်လို့လည်းကျွန်တော်ထင်ပါတယ်ဟုတ်ပြီဒီလိုဆိုရင်တော့လမ်းစာနေနဲ့ပေါ်လာပြီ Lord Mountjain ဆိုတာအင်္ဂလန်မှာအချမ်းသာဆုံးလူတစ်ယောက်မဟုတ်လားဟုတ်ကဲ့ Godfrey ကတော့အဲ့လိုပြောမှုပါတယ်မောင်ရင်လေးရဲ့လူနဲ့ Lord Mountjain နဲ့တော်တော်ရင်းနာပေါ့ဟုတ်ကဲ့ Godfrey ကသူ့အမွေစားအမွေခံမှာအဖိုးကြီးကအသက်80လောက်ရှိပါပြီပြီးတော့လဲနာတာရှိလူမမာကြီးဗျအလွန်လဲကက်စီနေတယ်မိလျက်ထိုးဖို့ကျူရန်ကိုကင်တာတော့မှဆက်ဆက်ထိမခံဘူးဂေါ်ဖရီကိုပတ်စံပေးတာလဲတိုင်းပြီးပေးတယ်လीတပြားမှအပူမပေးဘူးတဲ့ဒါပေမဲ့ तू ဘလောက်ပဲကက်စီနေနေဒီအမွေတွေအားလုံးကိုဂေါ်ဖရီရမှာပေါ့ဗျာဒါဖြင့်လဲလော့ဒ်မောင့်ဂျိန်းစီကဘလို့အကြောင်းပြန်လဲသူ့စီကဘာမှအကြောင်းမပြန်ဘူးဗျာဩလော့ဒ်မောင့်ဂျိန်းစီရောဂေါ်ဖရီသွားရင်ဘာကိစ္စသွားမယ်လို့မောင်ရင်ထင်တယ်လေမနေ့ညကသူ့ကိုကြည့်ရတာတော့တော်တော်စိတ်ညစ်နေတဲ့ပုံပဲဗျငွေရေးကြေးရေးနဲ့ပတ်သက်လို့စိတ်ညစ်တာမျိုးဖြစ်ရင်တော့ပတ်စံအရှိဆုံးနဲ့အရင်ဆုံးဖြစ်တဲ့သူ့ဦးလေးစီကိုသွားမယ်လို့ထင်တာပဲဒါပေမဲ့ကျွန်တော်ကြားဘူးတဲ့လို့ပြောရရင်ဂေါ်ဖရီကလည်းအဖိုးကြီးကိုသိကျေနေတာမဟုတ်ဘူးဖြစ်နိုင်လို့ရှိရင်သွားမယ်မထင်ဘူးဗျအင်မတန်မတက်တာလုံးလို့သာသွားတာဖြစ်လိမ့်မယ်ဒီကိစ္စကိုမကြခင်သိရပါလိမ့်မယ်ထင်ပါတယ်မောင်ရင်မိတ်ဆွေကသူ့ဦးလေးစီကိုသွားရုံမှန်ရင်တော့အဲ့ဒီရုတ်ခတ်ကြမ်းကြမ်းလူညာကြီးအချိန်မတော်သူ့ကိုလာတွေ့တာရင်သူလာတဲ့အခါမှာအင်းဒီမစင်နေအောင်ဖြစ်တာကြီးရယ်ဒါတွေဘာဖြစ်လို့လဲဆိုတာဆက်ဆက်ပြီးတော့တွေးစရာပေါ်လာပြီဗျာ Overton လည်းမျက်နှာကိုလက်ဝါးနဲ့အုပ်လိုက်ပြီးနောက်ကျွန်တော်တော့ဘလို့မှမတွေးတတ်အောင်ဖြစ်နေပြီဗျာခြားပါတော့လေကျုပ်ကလည်းဒီနေ့တနေ့လုံးအားနေပါတယ်ကျုပ်စုံစမ်းကြည့်ပါမယ်ကျုပ်အကြံပေးချင်တာကတော့ Godfrey ရဲ့ကိစ္စကိုဘာမှမပြောဘဲနဲ့မောင်ရင်တို့ဘောဘွဲကိုကံမြင့်အောင်ကံပါကြည့်ရတာတော့မောင်ရင်တို့ပြောတဲ့အတိုင်းတော်တော်အရေးကြီးတဲ့ကိစ္စရှိလို့ဒီရထွက်သွားတာဖြစ်ပါလိမ့်မယ်ဒီတော့အဲ့ဒီဟိုတယ်ကိုကျုပ်တို့ပါလိုက်ခင်မယ်လေဝေတာလေးကိုမေးကြည့်ရင်နောက်ထပ်သတင်းလေးပါလေထူးလို့ထူးညာပေါ့လက်လုတ်လက်စားဆင်းရဲသားတက်တည်တွေကိုဆင်မေးရမှာရဲရဲတင်းတင်းပြောချင်လောက်အောင်ရေလာမြောင်းပင်လှုပ်တဲ့နေရာမှာတော့ရှာလော့ဟုံးကရှာမရှာသူတယောက်ဖြစ်ပါတယ်ခဏအကြာမှာရှာလော့ဟုံးက Godfrey Staunton ရဲ့အခန်းထဲမှာဝေတာလေးကိုဆင်မေးလျက်ရှိပါတယ်ဂျမန်နီညာက coffee ထံကိုရောက်လာသူဟာကြေးရတဲ့ထဲကလည်းမဟုတ်လက်လုတ်လက်စားတွေကလည်းမဟုတ်ကြောင်းပြောပြပါတယ်ထို့သူဟာဝေတာပြောတဲ့အတိုင်းစကားပြောရင်အလေလက်တန်းစားတွေမှဖြစ်ပြီးမုတ်စိတ်ဖြူဖြူနဲ့အသက်50ခန့်ရှိပြီးတော့ခံနှောင်းနှံဝှစ်စင်ထားတယ်လို့သိရပါတယ်ထို့လူကိုယ်တိုင်ဟာလည်းအနေငယ်တုံ့နှုတ်ချောက်ချာနေဟန်ရှိတယ်လို့ဆိုပါတယ်စာကိုလှမ်းပြီးပြတဲ့အခါတုန်းကထိုလူရဲ့လက်တီဟာတုံရင်လျက်ရှိတာကိုဝေတာလေးကသတိပြုမိပါတယ်Godfrey Staunton ကစာကိုအိတ်ခဲကိုထိုးထည့်လိုက်ပါတယ် Staunton ကခန်းမထဲမှာထူလူနဲ့လက်ဆွဲနှုတ်ဆက်ခြင်းလည်းမပြုသူတို့နှစ်ယောက်ဟာစကားအနှဲငယ်ပြောရာစကားကိုလည်းကောင်းကောင်းကြားလိုက်မိကြောင်းဝေတာလေးကပြောဆိုပါတယ်ဒီနောက်၎င်းတို့နှစ်ယောက်ဟာအထက်ပါအတိုင်းခက်သက်သက်ထွက်သွားတာကိုမြင်လိုက်ရတယ်လို့ဆိုပါတယ်၎င်းတို့နှစ်ယောက်ထွက်သွားချိန်မှာခန်းမထဲကနိုင်ကြီးက10နိုင်ကြီးရှိနေပါပြီဒီနောက်မှာ Charlotte ဟုံးက Godfrey ရဲ့အိတ်ယာပေါ်မှာထိုင်လိုက်ပြီးနောက်မင်းကနေ့လေပိုင်း duty ကြားတဲ့ဝေတာနော်ဟုတ်တယ်မဟုတ်လားဟုတ်ပါတယ်7နာရီဆိုရင် duty လဲပါတယ်ညာ duty ကြတဲ့ waiter ကရောဘာမှမမြင်လိုက်ဘူးလားမမြင်လိုက်ပါဘူးဗျ
မင်းညတော့ကဇက်ပွဲရပြန်လာတဲ့ဧည့်သည်တိုက်ပဲရှိပါတယ်ဒီပြင်ဘသူမှမလာပါဘူးမင်းရတိတ်လုံးမင်းဂျူတီကြာနေတယ်ဗောဟုတ်ပါတယ်ဂေါ်ဖရီအတွက်ကိုဒီပြင်တခြားစာတွေပါလာသေးလားလာတယ်ဗျကြီးနန်းတစ်ဆောင်လာတယ်တော်တော်တော့စိတ်ဝင်စားစရာကောင်းတာပဲဘယ်အချိန်ကလာတာလဲညနေ6နာရီလောက်လာပါတယ်ဗျအဲ့ဒီကြီးနန်းကိုသွားပြီးတော့ဂေါ်ဖရီကဘာမှလဲဒီအခန်းထဲမှာပါပဲကြီးနန်းကိုမင်းရှိမှဖောက်ဖက်သလားဖတ်ပါလေ။ဘာများပြန်ပြောစရာရှိသေးလဲလို့ကျွန်တော်ကစောင့်နေပါတယ်။သူကစားတဲ့ဆောင်ပြန်ရေးပါတယ်။အော်အဲ့ဒီဆောင်ကိုမင်းယူသွားပြီးခြေနှမ်းရိုက်ပြီလား။မဟုတ်ပါဘူး။သူကိုယ်တိုင်သွားရိုက်ပါတယ်။မင်းရှိမှနေရေးတာလား။ဟုတ်ပါတယ်။ကျွန်တော်ကတကားနာမှာယက်နေတယ်။သူကကျွန်တော်ကိုကြောပေးပြီးစပွဲမှာထိုင်ရေးတာပါ။ရေးပြီးတော့မင်းပြန်ရင်ပြန်တော့ငါဘာသာပဲခြေနှမ်းရိုက်တော့မယ်လို့ပြောတယ်။ခြေနှမ်းကိုဘာနဲ့ရေးလဲ။ကလောင်တန်နဲ့ပါ။သူရိုက်တဲ့ဂျီနန်းဆာရွက်ကစပွဲပေါ်မှာရှိတဲ့ဂျီနန်းပုံစံစာအုပ်ထဲမှာရေးတာမဟုတ်လားဟုတ်ပါတယ်အပေါ်ဆုံးစာအုပ်ထဲမှာရေးတာပါရှာလော့ဟုန်းကထိုင်ရာကထားလိုက်ပါတယ်ဒီနောက်ဂျီနန်းပုံစံစာအုပ်ကိုယူပြီးတော့ပရင်းပေါက်အလယ်မှာအလင်းရောင်မှာထောင်ပြီးအပေါ်ဆုံးစာရွက်ကိုတေးချစွာစစ်ဆေးကြည့်ရှုလျက်ရှိပါတယ်ရှာလော့ဟုန်းကစိတ်ပြက်လက်ပြက်နဲ့ပခုံးကိုတွတ်လိုက်ရင်ဂျီနန်းပုံစံစာအုပ်ကိုပြစ်ချလိုက်ပြီးတော့ခဲတံနဲ့မရေးတာတော်တော်ကွာကျသွားတယ်ခင်ဗျားလည်းသိတာပဲခဲတံနဲ့ရေးရင်တော်တော်ဟန်တာကိုဖတ်လို့ရတယ်ဗျဒီလိုခဲတံနဲ့ရေးတာမျိုးအစာကောက်နိုင်ငယ်လို့တချို့လက်ထပ်ပွဲတွေပြတ်သွားတာလည်းခင်ဗျားမြင်ခဲ့တာပဲခုတော့ဒီဂျီနန်းပုံစံဆောင်ရွက်ပုံမှာဘာမှခြေရာကောက်လို့မရပဲဖြစ်နေတယ်ကလောင်သွားကြီးကြီးတက်ထားတဲ့ငှက်မွေးကလောင်နိုင်နဲ့ရေးထားတဲ့အတွက်ဟောဒီမြင်နှိပ်စက်ကူပေါ်မှာတော့ခြေရာကောက်လို့ရမယ်ထင်တာပဲဗျဟုတ်ပြီဗျဟောဒီမှာတွေ့ပြီရှာလော့ဟုန်းကမြင်နှိပ်စက်ကူတစ်ပိုင်းကိုဆုပ်လိုက်ပြီးတော့အောက်ပါစာရန်ကိုပြတ်သားပါတယ်စာကတော့ပြောင်းမြန်နေတာဖြစ်ပါတယ်အိုဗာတန်ဟာစိတ်တုံလုံးချောက်ချားလျက်ရှိပြီးမှန်တစ်ချက်ရှိမှထောင်ပြီးတော့ဖတ်ကြည့်စမ်းပါဗျာလို့ပြောပါတယ်မလိုပါဘူးစက်ကူကခပ်ပပလေးပဲထောင်ကြည့်လိုက်ရင်သိပါတယ်ရှာလော့ဟုန်းကစာရွက်ကိုထောင်ကြည့်လိုက်တဲ့အခါအောက်ပါအတိုင်းစာရန်ကိုမြင်ရပါတယ်ဖြစ်တဲ့နည်းနဲ့ကျွန်တော်တို့ကိုကဲပါဒါဟာဂေါ်ဖရီပြောက်မသွားခင်နောက်ဆုံးရိုက်ခဲ့တဲ့ဂျီနန်းစာတွေကအဆုံးအပိုက်ပြဂျီနန်းစာရဲ့ထဲမှာကြုံမတွေ့လိုက်တဲ့ဇလုံးအနည်းဆုံး6လုံးလောက်တော့ရှိလိမ့်မယ်ဒါပေမဲ့အခုတွေ့ရတဲ့ဖြစ်တဲ့နည်းနဲ့ကျွန်တော်တို့ကိုကဲပါဆိုတဲ့စာရန်ကိုထောက်ရင်ဂေါ်ဖရီမှာတော်တော်ကြီးကျယ်တဲ့အန္တရာယ်ကြီးတစ်ခုတွေ့နေတယ်ဆိုတာဒီအန္တရာယ်ကကဲနိုင်သူတယောက်ယောက်ရှိတယ်ဆိုတာထင်ရှားတယ်ကျွန်တော်တို့ဆိုတဲ့စကလုံးသတိထားနော်ဒီလိုဆိုလိုက်ခြင်းအပြင်သူတယောက်တည်းမဟုတ်ပဲအခြားတဦးတယောက်ရှိနေသေးတယ်ဆိုတာထင်ရှားနေတယ်ဒါဖြင့်ဒီလူကဘသူဖြစ်နိုင်လဲသူစီကိုဆာလာပြီးတဲ့မျက်နှာဖျော်ဖျော်နဲ့ကတုံကင်ဖြစ်နေတဲ့လူကလွဲပြီးတခြားလူဘသူမှမဖြစ်နိုင်ဘူးဒါဖြင့်ရင်ဂေါ်ဖီနဲ့ဒီလူကြားမှာဘလို့အဆက်အသွယ်ရှိလဲသူတို့နှစ်ယောက်ကနေပြီးအကာအကွယ်တောင်းခံနေတဲ့သူကရောဘသူလဲခုကြောက်တို့အဲ့ဒီအချက်ကိုစပြီးစုံစမ်းရလိမ့်မယ်ဂျီနန်ကဘယ်ဟုတ်ပို့တဲ့ဂျီနန်လဲဆိုတာစုံစမ်းဖို့လိုလိမ့်မယ်ထင်တယ်ကျွန်ုပ်ကဒီလိုဝင်ပြောလိုက်ပါတယ်လူရာပေါ့ဗျာခင်ဗျားပြောသူလိုကြောက်လဲဆင်းတော့စဉ်းစားလိုက်မိပါတယ်ဒါပေမဲ့လည်းစာရိုက်ထဲကိုဝင်ပြီးသူများရိုက်ထားတဲ့ဂျီနန်လက်ခံမိတူတွေကိုတောင်းကြည့်ဖို့ဆိုတဲ့ကိစ္စတိတ်တော့မလွယ်ဘူး။တက်ဆိုင်သူဂျီနန်ယုံကပုံကိုယ်တွေကလည်းဝင်လေးကောင်ဝင်လေးကြလိမ့်မယ်။ပြီးတော့ယုံကိစ္စဆိုတော့ဂျီနန်ဆောင်ရဲ့မိတူတွေကိုကြီးခွင့်ရအောင်ဟိုစာတင်ရဟိုမင်းကြီးကိုဝင်တွေ့ပြီးခွင့်တောင်းရအောင်ဆိုတော့အချိန်နှောင်းသွားနိုင်တယ်။ဒါပေမဲ့လည်းခုနီးနေကူကိုတင်တင်မှုမဖြစ်အောင်လုပ်ရမှာပေါ့။ခုလောလောဆယ်တော့ဟောဟူစပွဲမှာရှိတဲ့ဆောင်ရွက်တွေကိုခင်ဗျားရှိမှပဲကြုံလူကြည့်ချင်တယ်မစ္စတာအူဗာတန်။စပွဲပေါ်မှာစာများဘီစာရွက်များနဲ့မှတ်စုစာများရှိနေပါတယ်။ရှာလော့ဟုန်းကတီးသွဲတုံရင်တဲ့လက်တွေနဲ့စာရွက်တွေကိုတစ်ဖက်ဖက်လှန်လှောပြီးစူးရှတဲ့မျက်လုံးများနဲ့စစ်ဆေးကြည့်ရှုလျက်ရှိပါတယ်။နောက်ဆုံးနေတော့ရှာလော့ဟုန်းကဒီမှာတော့ဘာမှထူးထူးခြားခြားမတွေ့ဘူး။ဒါထက်ခင်ဗျားမိတ်ဆွေကတော်တော်ကျန်းမာရေးကောင်းနေတော့ဘာမှမဖြစ်ဘူးမဟုတ်လား။မာလိုက်သမားဗျာ။ဒေါနောင်ကိုမိနေတာပဲဆုံတော့ကြည့်ရဲ့။တခါမှရောနေထိုင်မကောင်းတာကိုမမြင်ဘူးလား။မဖြစ်ဘူးဗျမမြင်ဘူးဘူးတခါတော့ကတော့ဘောပွဲမှာဖဏနဲ့ညူတကြီးကိုအကန့်ခံရလို့ထမ်းထုတ်သွားရဘူးတယ်ပြီးတော့ဒူးစစ်တခါလွဲသွားဘူးတယ်ဒါပေမဲ့ဓာရီကအသေးဖွဲတွေပါဗျဟုတ်ပြီလေကြည့်ရတာမောင်ရင်လူဟာမောင်ရင်ထင်တဲ့လောက်မမချာချာရှိပုံမရဘူးဗျသူ့မှာပြဿနာတစ်ခုခုရှိပုံရတယ်မောင်ရင်သဘောတူရင်ဟောဒီဆာရဲတရွတ်နှစ်ရက်လောက်ကိုကြုတ်ယူသွားခြင်းတယ်နောက်ကြုတ်တုစုံစမ်းလို့ရတဲ့အခါအထောက်ကူရလို့ရညာပေါ့ဟေ့လူတွေဘာဝင်လုံနေကြတာလဲနေအောင်ဒေါသတကြီးနဲ့ပြောလိုက်တဲ့အတန်တန်ကိုကြားလိုက်ရတော့ကျွန်ုပ်တို့လည်းလှဲကြည့်ကြပါတယ်ဒ
တကားဝမှာရက်ပြီးတော့ခက်တိတိညံ့ညံ့အဖိုးကြီးတယောက်ကိုတွေ့ရပါတယ်ထိုလူဟာစံကြီးရောင်ကုတ်အင်းကြီးအနာဘတ်ကြီးကြီးအုတ်ထုပ်ကြီးတစ်လုံးနဲ့အဖြူရောင်လယ်စည်းတို့ကိုဝတ်ဆင်ထားတာမို့ရုတ်တရက်ကြည့်လိုက်ရင်ကြေးလက်ကအတုမရစာရောက်အောင်ဖြစ်နေပါတယ်ဒီလိုကိုယ့်ရုပ်ကာယဝတ်ဆားထားတဲ့အချိန်သူ့ရဲ့အတန်ဟာခက်ဆူးဆူးနဲ့ရန်လိုတဲ့သဘောရှိပြီးသူ့ရဲ့အမှုရာဟာလည်းတစ်ဖက်သားသတိမပြုဘဲမနေနိုင်တော့အောင်ခက်ခက်ထန်ထန်ဖြစ်နေတာကိုတွေ့ရပါတယ်နေစမ်းမအောင်ခင်ဗျားတို့ကဘသူတွေလဲဘာကြောင့်အခွင့်မရှိဒီစာရွက်တွေကိုကြည့်ရတာလဲဂျီလိုမီတော့ရှာလော့ဟုန်းကကျွန်တော်ကစုံတော့ပါအဲ့ဒီတငယ်ပျောက်သွားတဲ့အတွက်လာပြီးစုံစမ်းတာဩခင်ဗျားတို့ကစုံတော့တွေကိုနေစမ်းမအောင်ဘသူကစုံထောက်ခိုင်းလို့ခင်ဗျားတို့ကအခုလိုလာပြီးစုံထောက်ရတာလဲဟော်ရီယာဂေါ်ဖရီရဲ့မိတ်ဆွေဒီမိတ်ဆွေလေးကိုစကော့တလန်ရဲ့စုံတော့အဖွဲ့ကကျွန်တော်စီကိုလွှတ်လိုက်တဲ့အတွက်လိုက်လာရတာမေဒီအခါမှာအဖိုးကြီးကအိုဗာတန်ကိုကြည့်ပြီးဒါဖြင့်မောင်ရင်လေးရောဘသူတို့ကျွန်တော်ကစီးရဲအိုဗာတန်ပါကျုပ်စီကိုကျေနပ်ရိုက်လိုက်တာမောင်ရင်လေးပေါ့ဟုတ်လားကျုပ်ကလော့ဒ်မောင့်ဂျိန်းပြကျုပ်အခုအမြန်ဆုံးဘေ့စ်ဝါတာအဝေးပြေးရထားနဲ့ချက်ချင်းလိုက်လာတာဒါဖြင့်စုံတော့ကိုမောင်ရင်သွားခေါ်တာပေါ့ဟုတ်လားဟုတ်ပါတယ်ဗျာအဲ့ဒီတော့ကုန်ကြစရိတ်တွေကိုမောင်ရင်ကခံပါလားရှာလို့တွေ့တယ်ဆိုရင်ကျွန်တော်မိတ်ဆွေဂေါ်ဖရီကမနေပါဘူးသူအကုန်ကြခံပါပါကဲဒါဖြင့်ရှာလို့မတွေ့ရင်ရောဘယ်နဲ့လုံးမလဲကျုံမေးတာကိုပဲဖြေစမ်းပါသူ့ရှာမတွေ့ဘူးဆိုရင်တော့လေသူ့မိသားစုဝင်တွေကဘာသူ့မိသားစုဝင်တွေလဲဒါမျိုးလုပ်လို့ပဲဖြစ်မလဲကျုပ်စီတော့တပြားမှလာမတောင်းနဲ့တပြားဆိုတပြားမှမပေးဘူးဒီမှာစုံတော့ကြည့်ခင်ဗျားတင်ထားဖို့ကသူ့မှာမိသားစုဆိုလို့ကျုပ်ပဲရှိတယ်ကျုပ်ကတော့အကုန်မခံနိုင်ဘူးခုလေးကရှင်းရှင်းလင်းလင်းပြောထားတာပဲဟိုတုန်းကလည်းကျုပ်အလဟတ်အကုန်မခံဘူးခုလည်းအကုန်ကြမခံဘူးသူ့စာရဲစာရမ်းလေးကိုခင်ဗျားတို့မှွေနှောက်ကြည့်နေကြတယ်အဲ့ဒီစာရွက်စာတမ်းတွေထဲမှာအဖိုးတန်စာရွက်စာတမ်းတွေပါခဲ့လို့ရှိရင်မောင်ရင်တို့အားလုံးရဲ့တာဝန်ပဲဆိုတာကျုပ်ပြောလိုက်မယ်။ဒီအခါမှာရှာလော့ဟုန်းကဟုတ်ပါပြီဗျာ။ဒါပေမဲ့လည်းခုလောလောဆယ်ဦးလေးကိုတခွန်းတော့မေးပြရစီ။ဦးလေးရဲ့တူပျောက်သွားတာနဲ့ပတ်သက်ပြီးဦးလေးဘယ်လိုထင်မြင်မိလဲ။ဒါတော့ကျုပ်ပဲပြောတတ်မလဲဗျာ။ तू လဲသူ့ကိုယ်သူထိန်းနိုင်တဲ့အရွယ်ရောက်ပြီပဲ။ဒီအရွယ်ကြီးရောက်တာမှကိုကိုကိုမထိန်းတတ်ဘူးဆိုရင်တော့ကျုပ်လည်းမတတ်နိုင်ဘူး။ကျုပ်ကတော့သူ့ကိုလိုက်ရှာဖို့တာဝန်မယူနိုင်ဘူး။စိတ်ပြတ်တဲ့လက္ခဏာနဲ့ရှာလော့ဟုန်းရဲ့မျက်လုံးတွေဟာအယောင်တက်လက်လက်တောက်ပလာပြီးဟုတ်ပါပြီခင်ဗျာဦးလေးရဲ့အနေထားကိုကျွန်တော်တို့ကောင်းကောင်းနားလည်ပါတယ်ကျွန်တော်အနေထားကိုတော့ဦးလေးကောင်းကောင်းနားလည်ခြင်းမှနားလည်မှာပေါ့ကြည့်ရတာဂေါ်ဖီစတောင်တန်ဟာတော်တော်လေးဆင်းရဲနွမ်းပါပုံပေါ်တယ်ဗျာအကယ်၍သူ့ကိုပြန်ပြီးဆွဲရဲဆိုရင်တော့သူပိုင်တဲ့ပစ္စည်းကိုလိုချင်လို့ဆွဲတာမျိုးမဖြစ်နိုင်ဘူးဦးလေးဘလောက်ချမ်းသာတယ်ဆိုတာကလည်းတိုင်းသိပြည်သိကျွန်တော်ထင်ရင်ပြောရမယ်ဆိုရင်တော့လူစိုးတစ်တိုက်ကဦးလေးရဲ့အိမ်ဦးလေးရဲ့ပစ္စည်းတွေနဲ့ဦးလေးရဲ့ဇယိုက်တီအချောင်းကိုမေးချင်တာနဲ့သူ့ကိုခေါ်သွားတာဖြစ်မယ်လို့ထင်တာပဲဒီစကားကြားတဲ့အခါတော့ပူးကြထားတဲ့အဖိုးကြီးရဲ့မျက်နှာဟာသူ့လက်ဘေးမှာပတ်ထားတဲ့လက်စည်းကဲ့သို့ပဲဖြူ၍သွားပါတယ်ဘာပြောလိုက်တယ်ကျုပ်ဖြင့်ဒီလိုတစ်ခါမှမတွေးဘူးဘူးဗျဒီလိုဆိုရင်တော့တော်တော်ယုံမာတဲ့ကောင်တွေပဲလောကကြီးမှာဒီလိုယုံမာတဲ့သူတွေလည်းရှိသေးတယ်ကိုတကယ်ကတော့ကျုပ်တူဂေါ်ဖရီကတကယ်တော်တဲ့တငယ်လေးပါတော်တော်လည်းတတ်သိရှိတဲ့သူဒီကောင်လေးဘလို့ပဲမိမိသူ့ဦးလေးဒါတာရှိလူမမာကြီးဒုက္ခရောက်အောင်တော့သူပြောမှာမဟုတ်ဘူးဒီလိုဆိုရင်တော့အိမ်မှာထားတဲ့ပစ္စည်းတွေကိုညနေကျရင်ဘန်းကိုတွားအံ့အောင်မှဖြစ်မယ်ဗျာဆိုတော့ကြည်ဒီကောင်လေးကိုရောက်အောင်လိုက်ဆမ်းပါသူ့ကိုချောချောမောမောပြန်ရောက်အောင်တတ်နိုင်တဲ့များစူးစမ်းပြီးပါငွေချေးတက်တော့နောက်ဆက်မတင်ပါနဲ့လိုအပ်တာကြုတ်ကိုပြောပါအဖိုးကြီးကစိတ်ပြောင်းသွားပါပြီသူ့တူကိုရှာရန်တိုက်တွန်းသည့်တိုင်အောင်ဂေါ်ဖရီရဲ့ကိုကြီးကိုယ်တော်တွေကိုမသိတဲ့အတွက်ကျွန်ုပ်တို့ကိုအထောက်အကူဖြစ်စေမယ်ဘာသတင်းမျိုးကိုမှပြီးတော့မပြီးနိုင်ဘူးကျွန်ုပ်တို့ရဲ့တခုတည်းသောသေးလွန်စာကဂျီနန်းစာရွက်အပိုင်းစာလေးသာရှိပါတယ်ရှာလော့ဟုန်းကဒီဂျီနန်းစာရွက်ကိုကန်ပြီးဒုတိယသေးလွန်စာကိုရှာရန်ထွက်လာခဲ့ပါတယ်ကျွန်ုပ်တို့ဟာလော့ဒ်မောင့်ချင်းကိုနှုတ်ဆက်ခဲ့ပြီးတဲ့နောက်အိုဗာတန်ဟာလည်းထိုကိစ္စကိုဘောလုံးသမားများနဲ့ဆွေးနွေးရန်ထွက်ခွာသွားပါတယ်ဟိုတယ်နဲ့မနီမဝေးမှာဂျီနန်းယုံတယုံရှိတော့ကျွန်ုပ်တို့လည်းဂျီနန်းယုံရှိမှာရက်လိုက်ပါတယ်ဂျီနန်းယုံကိုဝင်ပြီးနည်းနည်းပါးပါးစုံစမ်းကြည့်သေးတာပေါ့ကျုပ်တို့မှာဝရမ်းလေးပါလေးပါရင်တော့ဂျီနန်းမိတူလက်ခံနေကိုတောင်းကြည့်နိုင်တာပေါ့လေဒါပေမဲ့လည်းဒီစစ်ထိအောင်တော့လည်းမရောက်သေးပါဘူးဒီလိုလူတကာဝင်ထွက်သွားလာနေတဲ့နေရာမျိုးမှာလည်းလာသမျှလူတွေရဲ့မျက်နှာတွေကိုဘယ်မှတ်မိနိုင်မှာမလဲဒီတော့လည်းစမ်းကြည့်သေးတာပေါ့ဗျာရှာလော့ဟုန်းကဂျီနန်းယုံထဲကိုရောက်တော့ဂျီနန်းယုံကောင်တာတန်တိုင်းနောက်မှာရှိတဲ့အမျိုးသမီးငယ်ကိုအချိုသာဆုံးအတန်နဲ့ပြောပါတယ်ဒီကငါတူမလေးကိုအနှောက်ယှက်ပေးတယ်လို့သဘောမထားပါနဲ့ကွယ်မနေ့ကဦးရိုက်လိုက်တဲ့ဂျီနန်းတဲ့ဆောင်ထဲမှာအမားပါသွားလို့ပါခုတက်တီဂျီနန်းပြန်မလာသေးလို့ဂျီနန်းအဆုံးမှာဦးရဲ့လိမ့်စာကိုမထည့်လိုက်မိဘူးထင်တယ်။အဲ့ဒီဂျီနန်းလေးကိုတစိုက်ကြည့်ပေးပါလား။အမျိုးသမီးငယ်ဟာဂျီနန်းလက်ခံမိတူတထက်ကိုလှမ်းယူပါတယ်။
ဘယ်နှစ်နာရီရိုက်လိုက်တဲ့ဂျီနန်လဲရှင်6နာရီကြော်ကြော်လောက်မှရိုက်လိုက်တဲ့ဂျီနန်မှာဘသူစီကိုရိုက်လိုက်တဲ့ဂျီနန်လဲရှာလော့ဟုံးလဲနှခမ်းမှာလက်ထောက်ရေးပြပြီးချနှုတ်တို့ကိုလှည့်ကြည့်လိုက်ပါတယ်ဒီနောက်ခတ်တီတီနဲ့နောက်ဆုံးစကလုံးနေရဖြစ်တဲ့နည်းနဲ့ကဲပါလို့ပါတယ်ကွအဖြေမရတော့ဦးသိပ်ပြီးစိတ်ပူတာပဲအမျိုးသမီးကဂျီနန်လက်ခံမိတ်ပူစာရဲ့တရွက်ကိုဆွဲထုတ်လိုက်ပြီးဒီဂျီနန်မဟုတ်လားအောက်မှာရိုက်တဲ့လူရဲ့လိပ်စာမပါဘူးဒီလိုပြောပြီးတော့ဂျီနန်ဆာရက်ကိုအမျိုးသမီးရဲ့အကောင့်တာဘောကိုဖြန့်၍တင်လိုက်ပါတယ်။ဟုတ်တာဘောကွယ်လိမ့်စာမှမပါပဲ။ဘယ်မှာပြန်ရိုက်တဲ့ဂျီနန်ရပါတော့မလဲ။ဥကူကနမောနမဲနိုင်တာပါကွယ်။ကျေးဇူးပါပဲတူမရဲ့။ဥဖြင့်အခုမှပဲစိတ်အေးသွားတော့တယ်။လမ်းမဘောကိုပြန်ရောက်တဲ့အခါတော့ရှာလော့ဟုံးကတခိခိရဲပြီးလက်ချင်းပုတ်နေပါတယ်။ဘလို့လဲဗျ။ကျွန်ုပ်ကမိတော့ရှာလော့ဟုံးကဟန်ကြပြီဗျာဟန်ကြပြီ။ဒီဂျီနန်ကိုကြည့်ရဖို့ကြုတ်နီး9နီးလောက်စဉ်းစားထားတာ။ခုတော့မထင်မှတ်ပဲပထမတနည်းနဲ့ပဲကိစ္စပြီးလာခဲ့တယ်။ဂျီနန်နဲ့ကမသိခဲ့ရလဲ။အော်ကျုပ်တို့ထောက်လှမ်းမှုအတွက်အခြေခံရသွားပြီဗျ။ဒီလိုဆိုပြီးရှာလော့ဟုံးကမင်းရထားတစ်စီးကိုလှမ်းခေါ်လိုက်ပြီးတော့"ဟေး King Cross ဘူတာကိုမောင်းစမ်းကွာ"ထိုကဲ့သို့ပြောလိုက်ပါတယ်။ခကြီးရွှေသွားခင်းများမြင်သလားဗျ။ဟုတ်တယ်။ Cambridge တက်ကသူကိုလိုက်ရလိမ့်မယ်ထင်တယ်။လက္ခဏာချက်တွေကတော့အဲ့ဒီကိုညွှန်ပြနေတယ်။ Green Island ကိုအရောက်မှာတော့ကျွန်ုပ်ကမနေနိုင်တော့ပဲ။ကော်ဖီပျောက်သွားတာနဲ့ပတ်သက်လို့ခင်ဗျားမှတန်တရာဖြစ်เสียအကြောင်းများမြင်ပြီလားကျုပ်တို့လိုက်ဖူးသလောက်ထဲမှာတော့ဒီလောက်ရည်ရွယ်ချက်ဝူတိုဝါတာဖြစ်တဲ့အမှုကခက်ရှရှပဲတမှုလောက်ပဲတွေ့ဘူးသေးတယ်သူ့ပါကြီးစရာငွေတောင်းခြင်းလို့ပြန်ပြီးဆွဲတယ်လို့ခင်ဗျားတကယ်ပဲထင်သလားအမှန်ပြောရမယ်ဆိုရင်တော့ဒီချက်တွေကိုသိပ်မထင်လှဘူးသူ့ပါကြီးကက်စီနဲ့ကော်တရာကြီးစိတ်ဝင်စားအောင်သာကြံဖန်ပြီးပြောလိုက်ရတာထင်တဲ့အတိုင်းလဲအဖိုးကြီးတော်တော်မျက်လုံးပြူးသွားတာပဲခင်ဗျားရဲ့တွေးလုံးတွေကိုရောပြောစမ်းပါဦးဒီလိုပြန်ပြီးတော့ကျွန်ုပ်ကတွေးစရာတွေကတော့အများကြီးပေါ့ဗျာအရေးကြီးတဲ့ဘောလုံးပွဲကြီးစကန်ကြီးခုလိုဖြစ်သွားတယ်ဆိုတာကတော့တွေးစရာတမုံကြီးပေါ့ပြီးတော့ပျောက်သွားတဲ့လူကလည်းဘောလုံးအသင်းမှာတော်တော်အရေးပါတဲ့လူဖြစ်နေတယ် Cambridge အသင်းနိုင်မှုမနိုင်မှုဟာသူ့အပေါ်မှာတော်တော်လေးတည်နေတယ်ဒါဟာတိုက်ဆိုင်မှုဖြစ်ရှင်မှာဖြစ်မယ်ဒါပေမဲ့စိတ်ဝင်စားစရာကောင်းတာတော့အမှန်ပဲဗျာအပြော်တန်းအားကစားမှာအလောင်းစားရဲ့လူတော့ရှိမှာမဟုတ်ဘူးဒါပေမဲ့လည်းပွဲကြီးပြိသက်ထဲမှာတော့အလောင်းစားတော်တော်များများရှိတတ်တယ်ဒီတော့မြင်းပွဲမှာနိုင်မင်းကိုမပြေးနိုင်အောင်လုပ်သလိုဒီမှာလဲတယောက်ယောက်ကဘောသမားကိုမကစားနိုင်အောင်လှုပ်ထားတာလားမှမသိတာနောက်ဖြစ်နိုင်တဲ့ချက်ကပျောက်သွားတဲ့တငယ်ကခုလောလောဆယ်ဘလောက်ပဲချွတ်ငဲ့နေပြီမဲ့လူချမ်းသာတဦးရဲ့အမွေစားအမွေခံအပြာဒီတော့သူ့ကိုဒီငွေနဲ့ရွေးဖို့ပြန်ပြီးဆွဲသွားတာမဖြစ်ဘူးလို့လည်းမပြောနိုင်မှဘူးဟုတ်ပါပြီဝတ်ဆန်ခင်ဗျားတွေးတာကော်ဖီရိုက်တဲ့ဂျီနန်နဲ့တခြားစီဖြစ်မနေဘူးလားမှန်ပါတယ်လေတိတ်တော့မဆိုင်လောက်စင်စစ်ကတော့ကျုပ်တို့လက်ဆုံလက်ကင်စကင်တွေလို့ရတာဂျီနန်ပဲရှိတယ်ဒီတော့ဂျီနန်ကိုမျက်ခြေပြက်လို့မဖြစ်ပေဘူး။ခုကျုပ်တို့ကမ်ဘိတ်ကိုသွားတာကလည်းဒီဂျီနန်အကြောင်းကိုသိချင်လို့သွားတာပဲ။ခုကျုပ်တို့လိုက်ရမယ့်လမ်းကစမ်းတဘွားဝါတော့ရှိနိုင်တယ်ဗျ။ဒါပေမဲ့လည်းဘာပဲဖြစ်ဖြစ်ညနေလောက်ဆိုရင်ဒီကိစ္စကိုရှင်းနိုင်ကောင်းရဲ့လို့မျှော်လင့်တာပဲ။လုံးလုံးမရှင်းနိုင်သေးရင်တော့အတော်တန်တော့ခကြီးရောက်လောက်ပါပြီ။အိုမင်းလာပြီဖြစ်တဲ့တက္ကသိုလ်မျိုးကိုကျွန်တော်တို့ရောက်တဲ့အခါတော့အတော်မိုးချုပ်နေပါပြီ။ဘူရာယုံကိုရောက်ရင်ရှာလော့ဟုံးကမင်းအထာတစည်းကိုငှားပြီးယထာသမားကိုဒေါက်တာလက်စလီအန်စထရောင်းရဲ့အိမ်ကိုမောင်းခိုင်းပါတယ်။မိနစ်အနည်းငယ်ကြာတဲ့အခါမှာကျွန်ုပ်တို့လည်းမြို့လယ်လမ်းမကြီးရှိအတော်ကြီးတဲ့အိမ်ကြီးတိမ်ရှိကိုရောက်ကြပါတယ်။အစီကံဟာကျွန်ုပ်တို့ကိုအိမ်ထဲခေါ်သွားပြီးအတော်ကြအောင်ဆောင်းဆိုင်စေခဲ့ပြီးနောက်မှာစီကံထဲကိုခေါ်သွားတော့ဇပွဲဝိုင်းမှာထိုင်နေတဲ့ဆရာဝန်ကြီးဒေါက်တာအန်စထရောင်းကိုတွေ့ရပါတယ်။ဒေါက်တာအန်စထရောင်းရဲ့အမိကိုမကြားဘူးတဲ့ကျွန်ုပ်ဟာကျွန်ုပ်ရဲ့အတံမွေးဝမ်းကြောင်းအလုပ်ဖြစ်တဲ့ဆေးကုခြင်းနဲ့ဘလောက်တောင်ကင်းကွာနေတယ်ဆိုတာကိုဒီအချက်ကပြနေပါတယ်။ဒေါက်တာအမ်စထရောင်းဟာကမ်ဘရစ်တက္ကသိုလ်အောက်မှာရှိတဲ့ဆေးကောလိပ်တစ်ခုကဌာနမှုတူဖြစ်ရုံမကအခြားသောသိပ္ပံပညာများမှလည်းဥရောပတိုက်အထိနာမည်ကြီးသူတူဖြစ်ကြောင်းယခုမှကျွန်ုပ်သိရပါတယ်။သူ့ရဲ့နာမည်ကိုမကြားဘူးသည့်တိုင်အောင်ဒေါက်တာအမ်စထရောင်းဟာလေးတောင်မြင့်တာအေးအေးကြီးများနဲ့တကွထူထဲတဲ့မျက်ခုံးအောက်ကကြီးမားပြူးကျယ်တဲ့မျက်လုံးကြီးတွေနဲ့ခိုင်မာတဲ့လေးတောင်မေးရိုးကြီးတို့ရှိတဲ့အတွက်မြင်ရသူတို့အထင်ကြီးလေးစားခြင်းမဖြစ်ပဲမနေနိုင်လောက်တဲ့ဥပဒိယုတ်မျိုးရှိသူဖြစ်ပါတယ်။သူမြတ်မကဒေါက်တာအန်စထရောင်းရဲ့လေးနက်တဲ့အတွေးခေါ်ဖျက်လက်တက်ကြွတဲ့စိတ်ထားချိုးချံစွာနေထိုင်တတ်တဲ့အပြုမူနဲ့ကြံ့ခိုင်တဲ့စိတ်ဓာတ်ရှိသူတူဖြစ်ကြောင်းကိုလည်းကျွန်ုပ်ချက်ချင်းအကဲခတ်လိုက်မိပါတယ်။ဒေါက်တာအန်စထရောင်းဟာမိဆွေကြီးရှာလော့ဟုံးရဲ့လိပ်စာကပြားကိုလက်ထဲမှာကန်၍လှမ်းကြည့်ပြီးတဲ့နောက်မှာတိတ်တော့မကြည်နက်လာတဲ့မျက်နှာနဲ့ရှာလော့ဟုံးကိုလှမ်းကြည့်ပါတယ်။စုံတော်ကြီးရဲ့နာမည်ကတော့ကြားဖူးပါတယ်ဗျာ။ပြီးတော့အလုတ်ကန်ကိုလည်းသိပါတယ်။ခင်ဗျားလိုကတော့တော်တော်အကူအညီများတဲ့အလုတ်ပဲဗျာ။ကျုပ်တို့ကတော့တဲပြီးမကြိုက်လှဘူး
ရှာလော့ဟုံးကမျက်နှာမပြတ်ပဲလေးတန်းအေးအေးနဲ့ပြန်ပြောပါတယ်ဟုတ်ကဲ့ဗျာရာဇဝမှုကျူးလွန်တဲ့သူတွေကလည်းကျွန်တော်ကိုဒေါက်တာကြီးမြင်တယ်လို့ပဲမြင်ကြပါတယ်စုံတော်ကြီးရဲ့အလုပ်ကတိုင်းပြည်မှာရာဇဝမှုပပျက်အောင်နှိမ်နင်းတဲ့အလုပ်ဆိုတော့အများကတော့တာတုခေါ်ကြပါလိမ့်မယ်ဒါပေမဲ့လည်းဘာဖြစ်လို့ကိုပိုင်စုံတော်လှုပ်ရှားနေမလဲဗျာအစိုးရမှသူ့ရန်နေရာနဲ့သူရှိပြီးသားပဲခင်ဗျားတို့လောက်ကသူများရဲ့ဂွေရီးကိုယ်တာအတွင်းရေးတွေကိုလိုက်ပြီးစုံတော့တချို့လူတွေရဲ့လူကြားလို့မကောင်းတဲ့အိမ်နှင်းရေးတွေမှာလိုက်ရှုပ်ပြီးတော့တိုင်းပြည်မှာခင်ဗျားထက်အဆများစွာပိုပြီးအလုံများတဲ့သူတွေရဲ့အချိန်ကိုလိုက်ဖြုံတီးဆိုတော့တဲပြီးမဟန်လှပါဘူးအခုပဲကြည့်လေကျုံမာကအရေးကြီးတဲ့စာတန်းတစ်စောင်ရေးမလို့ဟာမရေးနိုင်ပဲခင်ဗျားနဲ့စကားပြောနေရပြီဒါတော့ဟုတ်ပါတယ်ဗျာဒါပေမဲ့လည်းကျွန်တော်နဲ့စကားပြောတာဟာဒေါက်တာကြီးရဲ့စာတန်းထက်ပိုပြီးအရေးကြီးတယ်ဆိုတာတွေ့လာပါလိမ့်မယ်စကားကြုံလို့ပြောရင်ခုကျွန်တော်လုပ်နေတဲ့အလုပ်ဟာဒေါက်တာကြီးပြောတာနဲ့ဆန့်ကျင်ဘက်ကိုလုပ်နေတာပါခုကျွန်တော်တို့လုပ်နေတဲ့အလုပ်ကပလိတ်လက်ထဲရောက်ရင်အနည်းနဲ့အများလူသိမဲ့ကိစ္စတခုကိုကျွန်တော်တို့ကမသိသိအောင်ဖုံဖုံပြပြလိုက်လုပ်နေတာပါအစိုးရရဲ့ရန်နေရာရှိရနဲ့ကျွန်တော်ကိုနွားရှိထွန်ကျူလိုက်လုပ်နေတယ်လို့ဒေါက်တာကြီးကထင်ချင်းထင်နိုင်ပါတယ်ခုကျွန်တော်လာတဲ့ကိစ္စကတခြားတော့မဟုတ်ပါဘူး Godfrey Staunton ရဲ့ကိစ္စကိုစုံစမ်းရအောင်လာတာပါ Godfrey Staunton ကဘာဖြစ်လို့လဲဒေါက်တာကြီးသူ့ကိုသိတယ်မဟုတ်လားသိပါတယ်ကျုပ်စီမှာဝင်ထွက်သွားလာနေတဲ့တငယ်လေးပဲ။သူပြောက်သွားတာကိုရောဒေါက်တာကြီးသိတယ်နော်။ဗျာဟုတ်လား။ဒေါက်တာအမ်စထရောင်းရဲ့ခက်ချက်ချက်မျက်နှာပေါ်မှာအမှုရာဟာတိတိတသားကြီးပြောင်းသွားပါတယ်။ဟုတ်တယ်ဗျာ။မင်းညတော့ဟိုတယ်ကနေပြီးပြောက်သွားတယ်။ခုထိသူ့တရင်ကိုဘာမှမကြားရသေးဘူး။ဒီလိုဆိုရင်အချိန်တန်တော့လည်းပြန်လာမှာပေါ့ဗျာ။မနေ့ပြန်တက်ကတူချင်းဘောလုံးပွဲရှိတယ်။โอ้จุกกะบอลลงรู้บารู้กะซ่าเรคลีกะซ่าเสียกะซ่าริโอเสิมวนซาบูตะไงเลียวจุกกะคิมินยิ้วเซชีรออตุตั่วตอเสิมะกาวมาอูบอลลงเวยารอจุกกะซ่ามะหอบูลิหอบบาบีเปียกอฟรีเปี่ยวเดกะซ่ามารอด็อกเตอร์จีอะนีเนซานาเซ่ชีบาลูจนอบอกจินมาเดตูเบยยอกนี่ตะเลซอราด็อกเตอร์อีตีดะลาเบยตีมะเลเปียดาซูด็อกเตอร์อีตูมะนี่เดยามะต่วยบูกอหอบเดมะต่วยรอบูကော်ဖရီကကျမ်းမာကြီးကောင်းတဲ့သူငယ်တယောက်မဟုတ်လားဒေါက်တာကြီးကျမ်းမာကြီးကကောင်းသားပဲဒါဖြင့်သူနေထိုင်မကောင်းတာကိုဒေါက်တာကြီးမတွေ့ဘူးလားတခါမှမတွေ့ဘူးပါဘူးဗျာရှာလော့ဟုံးကဒေါက်တာအမ်စထရောင်းရဲ့မျက်နှာအရှိမှာစာရွက်တစ်ရွက်ကိုထောင်ပြလိုက်ပါတယ်ဒါဖြင့်လွန်ခဲ့တဲ့လကကော်ဖရီကနေပြီးတော့ကိန်းဘရစ်ကဒေါက်တာလက်စလီအမ်စထရောင်းကို73ဂီနီပေးထားတဲ့ပြေစာစာရွက်ရှိတယ်ဗျာဒါကဘာကြောင့်ပေးတာလဲခုသူ့စပွဲပေါ်ကနေပြီးဒီပြေစာကိုတွေ့လာတာဒေါက်တာရဲ့မျက်နှာဟာဒေါသကြောင့်ညည်းရဲသွားပါတယ်ဒါကတော့ကျုပ်ကခင်ဗျားကိုဘာကြောင့်ရှင်းလင်းချက်ပေးနေရမှာလဲခင်ဗျားကိုရှင်းပြစရာဘာအကြောင်းမှမရှိဘူးရှာလော့ဟုံးလည်းပြေစာဆောင်ရွက်ကိုမှတ်စုစာအုပ်ထဲသို့ပြန်ထည့်လိုက်ပါတယ်ဒါတော့လည်းဒေါက်တာကြီးသဘောပေါက်လीကျွန်တော်ကိုရှင်းလင်းမပြောချင်ဘူးဆိုရင်မကြခင်မှာတရားရုံးရောက်တော့အများပြည်သူအရှိမှာရှင်းပြပေါ့ရုံးပြင်ကနားရောက်ရင်သတင်းစာတွေလည်းပါမယ်ဒီလိုမပါအောင်ဖုံဖုံပြပြလုပ်နေရတာပါလို့ကျွန်တော်စောစောကပြောထားတာပဲဒီတော့ကျွန်တော်ရေုံကြည်ကြည်ပြောရင်ပိုမကောင်းမိဘူးလားဒီကိစ္စကိုကျုပ်ကဘာမှမသိတာလန်ဒန်ရောက်နေတဲ့ဂေါ်ဖရီစီကဘာအကြောင်းကြားချက်မှမရဘူးလားဒေါက်တာကြီးမရပါဘူးရှာလော့ဟုံးလည်းစိတ်ပြက်လက်ပြက်နဲ့တက်ပြင်းချလိုက်ပြီးတဲလဲခက်လိုက်ပါလားစာတိုက်ကိုသွားစုံစမ်းဟိုသွားစုံစမ်းနဲ့အချိန်တွေမကုန်သင့်မယ်ကုန်ရအောင်မယ်ရှင်းရှင်းပြောမယ်ဗျာမနေ့ညနေ 6:15 မိနစ်တော့ဂေါ်ဖရီကလန်ဒန်ကနေပြီးဒေါက်တာကြီးစီကိုအ мян ကျေးနန်းတစ်ဆောင်ရိုက်လိုက်တယ်ဒီကျင်းနှန်းဟာသူပြောက်သွားတဲ့ကိစ္စနဲ့ပတ်သက်နေတယ်။ခုဒေါက်တာကြီးကမရဘူးပြောနေတယ်။ဒါကတော့တော်တော်ကွာကြတာပဲ။ကျင်းနှန်းမရဘူးပြောနေတဲ့အတွက်ကျွန်တော်ကကျင်းနှန်းရုံးကိုသွားပြီးတိုင်ရမယ့်ပုံပေါ်နေပြီ။ဒီတော့ဒေါက်တာအမ်စထရောင်းဟာထိုင်ရာကထရက်လိုက်ပါတယ်။သူ့ရဲ့မျက်နှာတွေကလည်းဒေါသနဲ့ညီရဲခက်ထန်နေပါတယ်။ကဲခင်ဗျားတို့နှင်ထုတ်ရတော့မှာပဲ။ကျုပ်အိမ်ထဲကနေမြန်မြန်ထွက်သွားရင်ကောင်းမယ်။ခင်ဗျားတို့ငှားလိုက်တဲ့ Lord Mount Jane ကိုပြောလိုက်ပါ။သူနဲ့ရောသူ့ကိုယ်စားလှယ်တွေနဲ့ရောကျုပ်ဘာမှပတ်သက်စရာအကြောင်းမရှိဘူးလို့တော်ပြီနောက်ထပ်ဘာမှမပြောပါနဲ့ဒေါက်တာအမ်စထရောင်းဟာခေါင်းလောင်းကိုဒေါသတကြီးနဲ့နှိပ်လိုက်ပြီးနောက်ဟေ့ဂျွန်ဒီလူတွေကိုအပြင်းမြန်မြန်ပို့လိုက်စမ်းထိုကဲ့သို့ပြောလိုက်ပါတယ်ဟိတ်ဟန်များလာတဲ့ဗန္ဒာစုတယောက်ဟာကျွန်ုပ်တို့ကိုခက်တံတန်နဲ့တကားစီကိုလိုက်ပို့တဲ့အတွက်ကျွန်ုပ်တို့လည်းလမ်းမကိုထွက်လာခဲ့ကြပါတယ်ရှာလော့ဟုံးကသဘောကျလွန်းလာမှုတဟားဟားနဲ့ရဲနေပါတယ်ဒေါက်တာအမ်စထရောင်းဆိုတဲ့လူကတော့ရှာမှရှာပဲဗျအကယ်၍သာရာဇဝတ်ကောင်ဖြစ်ရင်တော့ကျုပ်တို့ရဲ့သွားလေသူပါမုခကြီးမော်ရီယာတီရဲ့ခြေရာကိုဆက်ခံမှာသိကြတယ်။ကဲဆရာကြီးဝတ်ဆန်ခင်ဗျားတို့ကျုပ်နဲ့ပေါင်းမိတာလူပေါင်းမှားပြီထင်တယ်။ဟောဒီတက္ကသိုလ်မြို့ထဲမှာကျုပ်တို့နှစ်ယောက်တော့တောင်မြင်လွတ်တဲ့ကောင်လေးတွေလို့ဖြစ်နေပြီဗျ။
အမှုကိုဒီတိုင်းတန်းလန်းကြီးထားပြီးပြန်လို့တော့မဖြစ်ဘူးအန်စတောင်းရဲ့အိမ်နဲ့မြေချင်းဆိုင်မှာရှိတဲ့တဲခုရိတ်တာလေးကတော့ကျုပ်တို့လုပ်ငန်းနဲ့အဆင်ပြေတန်ကောင်းပါရဲ့လို့မျှော်လင့်ရတာပဲခင်ဗျားအခန်းခါထားပြီးလိုတဲ့ပစ္စည်းလေးတွေကိုရှာထားနေမြာကျုပ်တော့အမှုနဲ့ပတ်သက်လို့နည်းနည်းပါးပါးရှောက်ပြီးစနေနာလိုက်အောင်မေဒါပေမဲ့ရှာလို့ဟုံကညာ9နိုင်လောက်မှပဲတဲခုရိတ်တာကိုပြန်လာတဲ့အတွက်စနေနာတဲ့ကိစ္စဟာနည်းနည်းပါးပါးမဟုတ်ပဲအတန်ငယ်များပြားဟန်ရှိတယ်လို့ကျွန်ုပ်ရဲ့စိတ်ကအောက်မေ့မိပါတယ်ပြန်လာတဲ့အခါမှာလည်းရှာလို့ဟုံကဖျော့တော့နွမ်းနယ်လျက်ရှိပြီးဖုံလင်းလင်းကက်ကအကြီးအကျယ်ဆာလောင်မို့တိတ်လာပါတယ်အေးဆန့်နေတဲ့ညစာဟာစပွဲပေါ်မှာအဆင်သင့်ရှိနေပါတယ်ရှာလို့ဟုံလည်းညစာကိုအားရပါးရစားတော့ပြီးတဲ့နောက်စီးတဆုံကိုမီးညှိပြီးအေးမလှခဲ့တဲ့အခါဒီမှာဖြစ်လေရှိတဲ့သူ့ရဲ့ထုံးစံအတိုင်းရဲစရာမောစရာတစ်ဝက်လေးနက်စရာစဉ်းစားစရာတစ်ဝက်နဲ့တွေ့ကြုံခဲ့ရတာတွေကိုဖောက်သေချနေပါတယ်ယထာပိန်တန်ကြားတဲ့အခါတော့ရှာလော့ဟုံးကထိုင်ရာကထပြီးပရင်းပေါက်ကနေငုံကြည့်ပါတယ်။ဖောင်းဖို့ရောက်မြင်းကြီးနှစ်ကောင်ကတဲ့ယထာတစည်းဟာဒေါက်တာအမ်စထရောင်းရဲ့အိမ်ရှိမှာစိုက်နေတာကိုတန်းငွေမီးတိုင်ကမီးရောင်နဲ့မြင်ရပါတယ်။ငနေကြီးအပြင်ထွက်သွားတာတော်တော်ကြာတယ်ဗျ။၃နိုင်တောင်။ညနေ၆နိုင်ရထွက်သွားတာ၉နိုင်ထိုးမှပြန်လာတယ်။ဒီလောက်ကြာရင်၁၀မိုင်နဲ့၁၂မိုင်ပတ်ဝန်းကျင်လောက်ကိုတော့ရောက်နိုင်တယ်။ဒီငနေကြီးဒီပုံထွက်နေတာတနေ့ကိုတစ်ခေါက်တော့အနည်းဆုံးပဲ။တခါတလေနှစ်ခေါက်လောက်ထွက်တတ်တယ်။အော်ဒါကတော့ဆေးကုနေတဲ့ဆရာဝန်တယောက်ဖို့တိတ်အထူးဆန်းမဟုတ်လာပါဘူးမစ္စတာဟုံးမြေ။အော်ဒါပေမဲ့ခင်ဗျားလူကြီးကဆေးမမကုတာပဲ။ဒီတော့ဆေးမကုတဲ့ဆရာဝန်တယောက်ကတနေ့တနေ့ဘာဖြစ်လို့ဒီလောက်ကြကြထွက်နေလဲ။သူ့အဖို့လုံယုံလုံစင်မဟုတ်ဘူးဗျ။သူဘသူစီသွားနေတယ်လို့ခင်ဗျားထင်လဲ။ဒါကတော့လေသူ့ယထာသမားကိုမိကြည့်ရမှာပေါ့မစ္စတာဟုံး။အော်ကုလူနဲ့ချန်ကြီးစီရဗျာ။သူ့ဆရာပဲခိုင်းလို့လားသူ့ကိုယ်တိုင်ကအကျင့်ရုပ်လို့လားတော့မသိဘူးသူ့ရထားသမားဆိုတဲ့ကောင်ကရိုင်းလိုက်တဲ့ကောင်အမညာကျုပ်ကမြင်တော့မလုပ်တယ်ထင်လဲခွေးကိုကျိုးဖြစ်လှုပ်ပြီးတော့ရှူတိုက်တယ်ဒါပေမဲ့လည်းကျုပ်ကလက်ကတုံနဲ့ဘာမှနားလေတာမဟုတ်ဘူးပြန်ပြီးကျွေးတာပေါ့ဒါနဲ့ကျုပ်လည်းတဖြည်းဖြည်းတော့တက်ဆုပ်ပြီးပြန်လာခဲ့ရတာပဲအချိန်ကြီးကတော့တော်တော်ဆိုးသွားပြီလေနောက်ထပ်ဘာမှစုံစမ်းလို့မရတော့ဘူးနောက်ဆုံးကျတော့တည်င်းကိုဘယ်ရရခဲ့တယ်လို့ထင်လဲကျုပ်ကတဲခုရိတ်တာဝင်ထဲမှာနေတဲ့လူတယောက်စီကရခဲ့တယ်ဗျ။သူကဒီငနေကြီးရဲ့ဇယိုက်တွေနဲ့သူနေစဉ်သွားတတ်တဲ့နေရာတွေကိုပြောလိုက်တယ်။အဲ့ဒီတော့မှသူ့အိမ်ရှိကိုယထားဆိုင်လာတာပဲ။ဒီတော့ခင်ဗျားနောက်ရောက်ခံပြီးလိုက်ရောလား။ဘယ်နေပါမလဲဗျာလိုက်တာပေါ့။အစားတော့ကတော့ဘလို့လိုက်ရပါမလဲလို့စိတ်ကူးလို့မရဘူး။ကျုပ်တို့တဲခုရိတ်တာနားမှာဘိုက်စကယ်ပြင်နဲ့ဆိုင်နေဆိုင်ရှိတယ်။ဒါနဲ့ကျုပ်လည်းဘိုက်စကယ်ပြင်နဲ့ဆိုင်နေကိုပြေးဝင်ပြီးဘိုက်စကယ်တစ်စင်းကမလှမ်းမကန်းနောက်ရောက်ခံပြီးလိုက်သွားတာပေါ့။ဒီရထားလောက်တော့ချက်ချင်းမိတာပေါ့လေဘယ်နေပါ့မလဲကျုပ်ကနောက်ခိုက်တရာလောက်ကခွာပြီးလိုက်သွားတယ်မိအောင်ကြည့်ပြီးလိုက်သွားတာနောက်ဆုံးကျတော့မြို့ပြင်ကိုရောက်သွားရောဒါနဲ့မြို့ပြင်တော်လမ်းပေါ်ရောက်တော့တော်တော်စိတ်တက်ကြဖို့ကောင်းတဲ့အဖြစ်တည်းတွားကြုံရတယ်ဗျာရထားရက်သွားပြီးငနေကြီးကလည်းရထားပေါ်ကဆင်းတယ်ဒီနောက်တော့နောက်နာမလှမ်းမကမ်းမှကျုပ်ကလည်းရက်နေတာပေါ့ဒီတော့မှ तू ကကျုပ်စီကိုလာပြီးဒီနေရာကလမ်းနဲ့နဲ့ချင်းနေတဲ့သူ့ရထားကြောင့်လမ်းပိတ်နေရင်ကျုပ်ဘိုက်စကယ်ကိုအနှောက်အယှက်ဖြစ်မယ်မထင်ပါဘူးလို့လာပြောတယ်လူကတော့ခက်တိတိပဲပြောနည်းနည်းတော့လှောင်တမ်းပါတယ်သူပြောလိုက်တော့ကျုပ်တောင်တေလာတဲ့ငနေကြီးပါလားလို့အောက်မိလိုက်မိသေးတယ်ဒါနဲ့ကျုပ်လည်းယထာကိုကြော်တက်ပြီးတော့ရှေ့ရလမ်းမကြီးအတိုင်းစီးလာခဲ့ရတာပေါ့တော်တော်လှမ်းလို့ခြုံွယ်တစ်ခုရောက်တဲ့အခါကျတော့မှဘိုက်စကယ်ကိုအတားရက်ပြီးယထာကိုစောင့်ကြည့်တယ်ဗျဒါပေမဲ့ယထာကမရှိတော့ဘူးပြောကြည့်ရတာတော့လမ်းခွဲမှာလမ်းခွဲကလေးတွေရှိတယ်လေတခုခုတည်းကိုချိုးဝင်သွားတယ်ထင်တာပဲဒါနဲ့ကျွန်တော်လည်းပြန်လှည့်စီးလာခဲ့တယ်လမ်းမှာယထာကိုတော့မတွေ့ရတော့ဘူးဗျလက်ဆက်တတ်တော့ယထာကကျုံနောက်ကပါလာပြီးကျုပ်ကိုလိုက်နေတာ ው အစတော့ကတော့ဒီငနေကြီးထွက်ထွက်နေတာဂေါဖရီပြောက်တာနဲ့ဘာမှပတ်သက်လိမ့်မယ်လို့စိတ်ထဲကမတင်ကမဖြစ်ပါဘူးသူ့လှုပ်ရှားမှုကိုစောင့်ကြည့်ခြင်းလို့လိုက်ကြည့်အောင်တသက်ပဲဒါပေမဲ့ तू က तू ထွက်တာကိုလိုက်ကြည့်တဲ့လူရှိမရှိတိတိကျကျစစ်ဆေးတာ ው ဗျာဒီတော့ပြဿနာကကျုပ်ထင်တာထက်ကိုအရေးကြီးလာပြီလေကျုပ်တော့ဒီအမှုကိုမရှင်းနိုင်မချိနဲ့ဘူးဗျာမဖြစ်ဖြစ်အောင်လိုက်ကြည့်အောင်မယ်ဒါဖြစ်လဲမစ္စတာဟုံးရဲ့မနဲ့ပြန်ကြရင်ကျုပ်နဲ့တူလိုက်ကြည့်မယ်လေဗျာခင်ဗျားလိုက်မလို့လားဝတ်ဆန်မဖြစ်ဘူးထင်တယ်ခင်ဗျားထင်တယ်လို့မလွယ်ဘူးခင်ဗျားကကိန်းဘရစ်ရှိုင်းယားနဲ့အကြောင်းကိုကောင်းကောင်းသိတာမဟုတ်ဘူးအရင်တော့ကမရောက်ဘူးမဟုတ်လားကွေးမြင့်ကြီးတွေကပြောင်တလင်းကြီးတွေပြပုံမှုကွယ်ဖို့နေရာမရှိဘူးဒီနေ့ညကျုပ်ဖြက်လာတဲ့ဘက်ကဆိုလွင်မြင့်ကြီးပြပြောင်ရှင်းနေတာမှာကိုယ့်လက်ဘဝကိုရည်စည်းထားတဲ့အတိုင်းပဲပြီးတော့ဒီနေ့ညသူ့လုပ်ပုံထောက်ရင်ကျုပ်တို့လိုက်ရမယ့်လူကလည်းလူအကြီးမဟုတ်ဘူးတကယ်လူလေကြီးပြလန်ဒန်မှာအခြေအနေမထွေးရင်ခုကျုပ်တို့နေတဲ့လိပ်စာတိုင်းကျင်းနိုင်ရလိုက်ဖို့ဥပါတန်စီကိုကျုပ်အကြောင်းကြားလိုက်ပြီခုလောလောဆယ်မှာတော့ကျုပ်တို့အနေနဲ့ဒေါက်တာအမ်စထရောင်းဆိုတဲ့ငနေကြီးကိုစောင့်ကြည့်ဖို့ပဲရှိတော့တယ်ကံကောင်းလို့ပေါ့ဗျာကျင်းနိုင်ရောကောင်မလေးသဘောကောက်ပြီလို့
ကျုပ်တို့ဒီငနေကြီးရဲ့လိပ်စာကိုရခဲ့တာကဲကျုပ်ပြောရတယ်ဗျာကော်ဖီဘယ်မှာရှိမယ်ဆိုတာကိုဒီငနေကြီးကောင်းကောင်းသိရမယ်ဒီလောက်တေချာရက်တာနေမှာကျုပ်တို့ကမလိုက်နိုင်ရင်တော့ကျုပ်တို့တော်တော်လေးညံ့သေးလို့ပဲခုလောလောဆယ်တော့ဒီငနေကြီးကကျုပ်တို့ကိုပတ်နေတယ်ဗျာခင်ဗျားသိတဲ့အတိုင်းကျုပ်ကလည်းကစားဝိုင်းအောင်ဒီလိုတန်လန်းကြီးပဲထားပြစ်နိုင်မလဲသူ့တိုင်အောင်လဲနောက်တနေ့ကိုရောက်တဲ့အခါမှာလဲအခြေအနေဟာဘာမှထူးခြားခြင်းမရှိပါမနက်စာစားပြီးမှတော့ရှာလော့ဟုန်းထံကိုစာတစ်စောင်ရောက်လာလို့ရှာလော့ဟုန်းလဲစာကိုဖတ်ပြီးတဲ့နောက်ခက်ပြုံးမြုပ်နဲ့ကျွန်ုပ်ရဲ့လက်ကိုကမ်းပေးပါတယ်မိတ်ဆွေကြီးသည်ကျွန်ုပ်၏လှုပ်ရှားမှုများကိုစောင့်ကြည့်လျက်ရှိသည့်အတွက်မိတ်ဆွေကြီးဖို့အချိန်ကုန်လူပန်းယုံဖြစ်ပါလိမ့်မယ်မနေ့ညကမိတ်ဆွေကြီးမြင်ခဲ့တဲ့အတိုင်းယထာဤနောက်တဲ့တွင်အပေါက်တစ်ပေါက်ကိုဖောက်ထားပါသည်မိတ်ဆွေကြီးညောင်းသည်ဆိုပါကဘိုက်စကယ်ဖြင့်မိုင်20လောက်ကျုပ်နောက်ကစီးလိုက်ခဲ့ပါလိအခြားနေရာသို့ရောက်မည်မဟုတ်ပါမူလထွက်ခဲ့တဲ့နေရာကိုသာပြန်ရောက်မည်ဖြစ်ပါသည်ယခုအချိန်တွင်ကျွန်ုပ်ပြောလိုသည်မှာကျွန်ုပ်နောက်မှလိုက်၍ကျွန်ုပ်ကိုလိုက်ကြည့်နေရုံများဖြင့်ဂေါဖရီအတွက်ဘာမှအကျိုးထူးလာမည်မဟုတ်ပါဂေါဖရီအတွက်မိတ်ဆွေကြီးအကောင်းဆုံးလုပ်ပေးနိုင်သောအရာမှာယခုချက်ချင်းလန်ဒန်မြို့ကိုပြန်သွားပြီးမိသူသဲလင်စားအမှမရခဲ့ကြောင်းကိုမိတ်ဆွေကြီးအားငှားရမ်းသူထံပြန်၍အကြောင်းကြားခြင်းပင်ဖြစ်ပါလိမ့်မည်ကိန်းဝစ်တို့ခင်များလာနေလျှင်အချိန်ကုန်မီသာဖြစ်ပါသည်တစ္ဆာရှိသောလက်စလီအန်စထရောင်းအော်တော်တော်လာတဲ့ငနေကြီးပဲဗျရေးလိုက်ပုံကတော့ခက်ပြက်မြောင်ခက်ရှင်ရှင်ပဲအင်းဒီလိုရေးလိုက်တော့ပိုပြီးတော့တိကျင်လာသေးတယ်ဘာဖြစ်ဖြစ်ဗျာမပြန်ခင်တော့တိအောင်လုံသွားရမှာပေါ့ဒီအခါမှာကျွန်ုပ်ကဟောသူ့ယထာတော်ဝင်းပေါက်မှာရောက်နေပြီဗျအမေယထာဘောတက်သွားပြီအတက်မှာကျုပ်တို့ပဒင်းပေါက်ဘက်ကူတော့လှမ်းကြည့်သွားလိုက်သေးတယ်ဗျာရှုပ်ပါလေဗျာကျွန်တော်မှလိုက်ကြည့်ခြင်းနဲ့မလုံနဲ့ဗျို့အိုက်စီဝတ်ဆန်မလုံနဲ့ခင်ဗျားအစွမ်းစားကိုလည်းကျုပ်အထင်တော့မသိပါဘူးဒါပေမဲ့ဒီငနေကြီးကတော်တော်ညံ့များတယ်ဗျာဒီနေ့တော့ကျုပ်သူ့နောက်ကိုမလိုက်ဘူးဗျာတခြားနည်းနဲ့စုံစမ်းကြည့်မယ်လူသွားလူလာပြတ်တဲ့လမ်းပေါ်မှာလူစိမ်းနှစ်ယောက်လမ်းသလားနေတာအောင်ပြင်ပြောစရာဖြစ်လိမ့်မယ်ဒီတော့ခင်ဗျားဘာသာခင်ဗျားနေရေးခဲ့ပြီတော့ကိန်းဘရစ်မြို့ထဲမှာကြီးစရာကြီးအများကြီးပါဗျာပြင်းရင်ရှောက်ကြည့်နေပေါ့ကျုပ်တော့ညနေချာမှပြန်ခဲ့တော့မယ်ပြန်လာရင်သတင်းကောင်းလေးတော့ပေးနိုင်လိမ့်မယ်ထင်ပါတယ်ဗျာဒါပေမဲ့လည်းထိုနေ့ညနေမှာလဲရှာလော့ဟုန်းကအချင်းကြီးဖြစ်ပြီးပြန်လာပါတယ်ညမိုးချုပ်မှာရှာလော့ဟုန်းကခြေကုပ်လက်ပန်းကျပြီးပြန်ရောက်လာပါတယ်ဒီနေ့တနေ့လုံးအလုံးမဖြစ်ပါဘူးဗျာဒီနေ့ငနေကြီးထွက်တတ်တဲ့ဘက်ကိုသွားကိန်းဘရစ်ဘက်ရွာထဲတွေကအချင်းကုန်လာခဲ့တာပဲဘုံဆိုင်ဒီနေ့တခြားရတဲ့သတင်းတွေကိုတိုက်ကြည့်ရတာနဲ့တင်ဘာမှထူးထူးခြားခြားလည်းမရှိတာတွေနဲ့ပြီးခဲ့ရတယ်ဒီနားတစ်ဝိုက်မှာလဲပြဲပြဲဆင်နေပြီအဲ့ဒီမှာစုံစမ်းတော့လေဘာမှမထူးဘူးဗျဒီလောက်လူသွားလာပြတ်တဲ့နေရာမျိုးမှာနေ့စဉ်မြင်းနှက်ကောင်ကရရထားကြီးလာလာနေတာ ਉਹ ဘလို့နီးနေမှမတွေ့ပဲနေမှာမဟုတ်ဘူးဒီငနေကြီးကကျုပ်တို့ထက်တော့အမှတ်သာသွားပြီဗျကျုပ်တို့ကကြီးနန်းလေးပါလိရောမရောက်ဘူးလားရောက်တယ်ဗျကျွန်တော်ဖောက်ဖက်လိုက်တယ်ပွန်ပီအချောင်းကို Trinity College က Jeremy Dissensi မေးပါတဲ့ကျွန်တော်တော့နားမလည်ဘူးဩဝတ်ဆန်ရဲ့ရှင်းပါတယ်ဗျကျုပ်တို့လူ over တန်စီကရိုက်လိုက်တာကျုပ်မိတဲ့မိကုံပြန်ဖြေထားတာပဲ။ကဲဗျာ။မစ္စတာဂျယ်ရမီဒီဆန်စီကိုစာတစ်စောင်လောက်ကောက်ချစ်လိုက်အောင်ပါပဲ။ကျုပ်တို့ကံကောင်းတဲ့အလှည့်ကိုရောက်လာပြီလို့ထင်ပါတယ်လေ။တားထက်ဘောလုံးပွဲသတင်းရောပါကြသေးလေ။နေထုံရက်နေသတင်းစာထဲမှာတော့ဘောလုံးပွဲအကြောင်းတော်တော်စုံစုံလင်လင်ပါတယ်ဗျာ။အောက်စဖို့တက်ကသူကနှစ်ဂိုးနဲ့နိုင်သွားတယ်။သတင်းနောက်ဆုံးပိုင်းမှာရေးထားတာကကိန်းဘရစ်တက်ကသူရှုံးရခြင်းဟာနာမည်ကျော်ညာအဆုံသူဂေါဖရီဝင်ရောက်ကစားခြင်းမပြုတ်နိုင်တဲ့အတွက်ဖြစ်ကြောင်းဂေါဖရီဟာရှေ့တန်းကိုရောက်သမျှဘောလုံးတွေကိုတစ်ဖက်ကိုးစီးတဲ့ရောက်အောင်တည်ပူရမှာလျင်မြန်ဖြက်လက်တဲ့အလျောက်ပရိသတ်တွေဟာဂေါဖရီကိုမြင်းမြန်ဖြက်ရှိတာကိုတွေ့ရကြောင်းကိန်းဗစ်တက်ကသူရှေ့တန်းမှာအပေးယူညံဖင်းလာတဲ့အပြင်တိုက်စစ်မှာရောခံစစ်မှာပါအားနေလှတာကိုတွေ့ရကြောင်းဒါကြောင့်ကြိုးစားရေးကစားသည့်တိုင်ရှုံးသွားရခြင်းဖြစ်ကြောင်းအဲ့ဒါလိုရေးထားတယ်ဗျာကျုပ်တို့လူ over time ပြောတဲ့စကားမှန်တာပေါ့ဗျာကျုပ်အနေနဲ့လည်းပြောရရင်တော့ဒေါက်တာအန်စထရောင်းလို့ပါပဲဘောလုံးလို့ပါလို့တည်ပြီးစိတ်မဝင်စားလာပါဘူးကဲအိုက်စီဒီနေ့ညတော့စောစောအိပ်ရာဝင်ကြစုဗျာမနေ့ဖြန်မှာတော်တော်လေးအလုပ်များလိမ့်မယ်ထင်တယ်ဒီလိုနဲ့ပဲနောက်တနေ့မနေ့အိပ်ရာထားတဲ့အခါမှာမီးလင်းဖို့ပြီးမှစီထိုးအပ်တချောင်းကိုခြံရေးထိုင်နေတဲ့ရှာလော့ဟုန်းကိုမြင်ရတော့ကျွန်တော်လည်းထိတ်ခနဲဖြစ်သွားပါတယ်ရှာလော့ဟုန်းရဲ့အားနေချက်ဟူ၍တိတ်မရှိလာပဲသူ့ရဲ့တခုတည်းသောအားနေချက်ဟာတခါတရံကိုကင်းထိုးခြင်းဖြစ်ပြီးတော့ယခုသူ့လက်ထဲမှာပြောင်းလဲနေတဲ့ဆေးထိုးအပ်ကိုမြင်လိုက်ရတဲ့အချိန်မှာကျွန်ုပ်အကြီးအကျယ်စိုးရိမ်သွားမိပါတယ်။ဟဲ့လူမစိုးရိမ်ပါနဲ့ဗျ။ဒီဆေးထိုးအပ်ဟာအခုချိန်မှာမကောင်းတဲ့အလုပ်ကိုလုပ်မဲ့တစားပလာမဟုတ်ဘူး။ကျုပ်တို့အမှုကိုဖြေရှင်းပေးမဲ့တော့တချောင်းပါ။ကျုပ်မျှော်လင့်ချက်တည်းကဟောဒီဆေးထိုးအပ်ပေါ်မှာမူတည်နေတယ်ဗျ။ကျုပ်အခုအပြင်ကနည်းနည်းပပကင်းထောက်ပြီးပြန်လာခဲ့ပြီ။အခြေအနေတိတ်မစိုးဘူး။ကျုပ်တို့အတွက်အစင်ချောလိမ့်မယ်ထင်တာပဲ။ကဲ
မနက်စာကိုဝါအောင်စားခဲ့ဗျာဒီနေ့တော့ဒေါက်တာအန်စထရောင်းနောက်ကိုလိုက်ရလိမ့်မယ်သူ့နောက်ကိုလိုက်လို့အနိုင်ရပြီဆိုရင်တော့သူ့ဝတ်ကျင်ကိုမသိရမချင်းကျုပ်တော့ထမင်းလည်းမစားတော့ဘူးဒီလိုဆိုရင်မနက်စာကိုထုတ်ယူခဲ့ပါလားဗျာခင်ဗျားလူကြီးကမနက်အစောကြီးလစ်ချင်လစ်ပါခုတော့သူ့အိမ်ရှိမှယထားရောက်နေပြီကိစ္စမရှိပါဘူးဝတ်ဆန်ရဲ့သွားစမ်းပါစီကျုပ်မလိုက်နိုင်တဲ့နေရာကိုသွားရအောင်ခင်ဗျားလူကတကြားမင်းမို့လားခင်ဗျားမနက်စာစားပြီးရင်တော့အောက်ဆင်ခဲ့ခုကျုပ်တို့လုံးမဲ့အလုပ်မှာအင်မတန်ကြွန့်ကျင်တဲ့ဆုံတော့တယောက်နဲ့ခင်ဗျားကိုမိတ်ဆက်ပြီးမင်းအောက်ထပ်ကိုရောက်တဲ့အခါတော့ကျွန်ုပ်တို့ဟာမြင်းဆောင်ဘက်ကိုထွက်ခဲ့ကြပါတယ်မြင်းဆောင်တစ်ခုကိုရောက်တော့ရှာလော့ဟုန်းကတစ်တာခတ်ကြီးကြီးတစ်လုံးကိုဖွင့်လိုက်ပြီးအထဲကနေအရက်ပုပုနရွက်ဖဖာအနီညိုကွက်နဲ့အမဲလိုက်ခွေးသမီးနှကောင်ထွက်လာပါတယ်ဝတ်ဆန်ကြီးခင်ဗျားကိုပုံပီနဲ့မိတ်ဆက်ပေးရမယ်ပုံပီဟာဒီနားတစ်ဝိုက်မှာတော့တော်တော်အမဲလိုက်ကောင်းတဲ့ခွေးကြီးဗျကဲပေးသားကြီးရေမင်းမြန်မြန်မပြေးနိုင်ဘူးဆိုတာတော့ဟုတ်ပါလိမ့်မယ်ဒါပေမဲ့ဟော်ဒီလန်ဒန်ကအဖိုးကြီးနှစ်ယောက်ထပ်တော့ပိုပြီးပြေးနိုင်မှာပါဒီတော့မင်းတို့ကဟော်ဒီတရေကျိုးချီလိုက်မယ်ကဲလိုက်ပြီးတော့ရှာလော့ဟုန်းကပွန်ပီးဆိုတဲ့ခွေးလေးကိုဒေါက်တာအမ်စထရောင်းအိမ်ဘဝကိုခေါ်သွားပါတယ်ပွန်ပီးဟာအိမ်ဘဝမှာတချုပ်ရှုပ်နဲ့အနံ့ခံပြီးတဲ့နောက်ဂျီနက်အာယာဟန်နဲ့တစ်ချက်ဦးလိုက်ပြီးနောက်ကမြ мян လိုက်စီလိုသည်နဲ့ကျိုးကိုခတ်တင်းတင်းကိုက်ရင်ပြေးထွက်သွားပါတယ်နိုင်ဝက်ခွက်အတွင်းမှာကျွန်ုပ်တို့ဟာမြို့ထဲကထွက်လာခဲ့ကြပြီးတော့တောဘက်ကိုရောက်သွားတယ်ပီတရာလမ်းမတစ်ခုပေါ်ကိုရောက်လာပါတယ်။ဟဲ့လူမစ္စတာဟုန်းခင်ဗျာဘာလုပ်ထားလို့လဲ။မဆမ်းပါဘူးဗျာရိုးရိုးလေးပါပဲ။ဒါပေမဲ့တစ်ခါခါတော့တော်တော်အသုံးဝင်နေပြီ။ဒီနေ့မနေ့စောစောဒေါက်တာအမ်စထရောင်းရဲ့ဝင်းထဲကိုသွားပြီးသူ့ရထားနောက်ပြီးတရာကိုဟော်ဒီစီထိုအပ်နဲ့မုံကြီးစီတွေရှောက်ဖျန်းပိုက်ဖြစ်ခဲ့တယ်။ပွန်ပီကဒီအနှံ့ကိုခံပြီးလိုက်မှာပဲဗျာ။ပွန်ပီလိုက်ရင်ခင်ဗျာလူကိုကင်းရွာလောက်မရောက်ခင်မိမှာပါ။တော်တော်လဲတဲ့ငနေကြီးဗျာ။ဟိုနေ့ညအကျုပ်ကိုမျက်ခြေဖြတ်သွားတာဒီနားမှာပေါ့ဗျာ။ပွန်ပီကပီတရာလမ်းမကြီးကရုတ်တရက်ချိုးကွေးလိုက်ပြီးမြတ်တို့ဖုံးနေတဲ့လမ်းကြားကလေးတစ်ခုတိုင်ဆွဲခေါ်သွားပါတယ်ထိုလမ်းအတိုင်းမိုင်ဝက်ခန့်သွားမိရင်ပီတရာနဲ့ပြိုင်နေတဲ့လမ်းကျယ်ကြီးတစ်ခုကိုဖောက်ထွက်သွားပါတယ်ထိုလမ်းမကြီးဘက်ကိုရောက်တဲ့အခါပွန်ပီဟာလက်ရဘက်ကိုချိုးပြီးမြို့ဘက်ကိုပြန်တက်သွားတော့လမ်းမကြီးကတောင်ထဲမြောက်တန်းနေတဲ့ပီတရာလမ်းမကြီးနှစ်ခုဖြစ်ပါတယ်လက်ဆက်တက်တော့ငနေကြီးကမြို့ဘက်ကိုပြန်ချိုးတာကိုဗျာဒါကြောင့်လေကျုပ်ရွာဒီကိုရှောက်ပြီးတော့ဘာသတင်းမှမရတာဘာဆန်းလဲဗျာတက်လဲတက်နိုင်ပါပြီတဲ့ဘာဖြစ်လို့များဒီလောက်တောင်လုံနေရလဲမသိဘူးဟောဟိုညာဘက်ကတစ်ပင်အုပ်အုပ်နဲ့ရွာထရမ်ပင်တန်းရွာဗျာဟိုဘက်လမ်းနေလေရထားတစီထွက်လာပြီဟေးလူဝတ်ဆန်မြ мян ပြူမြ мян ဟိုမဟုတ်ရင်ကျုပ်တို့အစီအစဉ်နဲ့အားလုံးပြတ်ကုန်လိမ့်မယ်ရှာလော့ဟုံကဝင်းတကားတစ်ခုမှနေပြီးခြုံတစ်ခုတည်းကိုခုံဝင်လိုက်တော့ပွန်ပီဟာမလိုက်ချင်လိုက်ချင်နဲ့ပါသွားပါတယ်ကျုံလေးကိုကျွန်ုပ်တို့အရောက်မှာယထာဟာကျွန်ုပ်တို့ညီလမ်းပေါ်ကတချုံချုံမောင်းသွားပါတယ်ယထာပေါ်မှာခါကိုကုန်းပြီးတော့ခေါင်းကိုလက်နဲ့အုပ်ပြီးပါသွားတဲ့ဒေါက်တာအမ်စထရောင်းကိုမြင်လိုက်ရပါတယ်ထို့အမူအရာဟာပူဆွေးသောကရောက်တဲ့လက္ခဏာဖြစ်ပါတယ်ရှာလော့ဟုံရဲ့လေးနဲ့တင်းမာတဲ့မျက်နှာကိုမြင်လိုက်ရတဲ့အတွက်သူဟာလည်းထိုချင်းရာကိုမြင်လိုက်ကြောင်းကျွန်ုပ်သတိပြုမိပါတယ်ကျုပ်တို့လိုက်တဲ့ကိစ္စတွေမှာမကောင်းတဲ့အဆုံးသတ်နဲ့တော့တွေ့ရတော့မယ်ထင်တယ်ဗျို့အေးလေမကြခင်သိရတော့မှာပါကဲပွန်ပီလာဟိဟောဟူလေတဲ့ကတဲလေးတလုံးပါဗျကျုပ်တို့ခကြီးပန်းနိုင်ကိုရောက်ပြီးဆိုတဲ့အချက်ဟာတန်တဲ့ရဖြစ်เสียမလို့တော့ပါဘူးဒီလိုနဲ့တဲနာကိုရောက်တဲ့အခါမှာပွန်ပီဟာတစ်ချက်မြထိုးပြီးဥလိုက်ပါတယ်ထိုနေရာတဝိုက်ဟာယထာဘိန်းရီကိုလက်လက်ဆက်ဆက်ကြီးတွေ့ရပါတယ်ဝင်းပေါက်ကဝင်သွားရင်လူသွားလန်းလေးတစ်ခုတဲစီကိုဥတီနေပါတယ်ရှာလော့ဟုံကပွန်ပီကိုခြံစည်းရုံးမှခြိထားခဲ့ပြီးတော့ကျွန်ုပ်တို့လည်းတဲစီကိုခတ်တုတ်တုတ်လာခဲ့ကြပါတယ်ရှာလော့ဟုံးကတဲတကားကိုအသာခောက်လိုက်ပါတယ်နောက်ထပ်တစ်ချိန်ခောက်ပြီးမဲ့အထဲကထူးဆန်းကိုတော့မကြားရဒါပေမဲ့တဲတဲကညှီးညူနေတဲ့အတန်တွေကိုကြားရတဲ့အတွက်တဲတဲမှာလူရှိကြောင်းကိုသိနိုင်ပါတယ်ရှာလော့ဟုံးလည်းတစ်ချက်မြစဉ်းစားပြီးတဲ့နောက်မှာကျွန်ုပ်တို့လာခဲ့တဲ့ပီတရာလန်းကိုနောက်ပြန်လှည့်လိုက်ပါတယ်ယထာတစီဟာတဲစီကိုလာနေတာတွေ့ရပြီးကြီးလိုက်တဲ့အခါတော့ဖောင်းဝင်ရောင်မြင်းကြီးနှစ်ကောင်ကိုမြင်ရပါတယ်ဟာဒုက္ခပဲဗျို့ဟိုငနေကြီးပြန်လှည့်လာပြီကဲလာသူမလာခင်အထဲကိုဝင်ကြည့်အောင်ရှာလော့ဟုံးကတကားကိုဖွင့်ပြီးတော့အထဲကိုဝင်လိုက်ပါတယ်ညီးတန်ဟာလည်းတဖြည်းဖြည်းကျေလောင်လာခဲ့ပါပြီအတန်ဟာတဲရဲ့အပေါ်ဓာတ်ကလာခြင်းဖြစ်ပါတယ်ရှာလော့ဟုံးကလှေကားအတိုင်းပြည့်တက်သွားတော့ကျွန်ုပ်လည်းအနောက်ကလိုက်လာခဲ့ပါတယ်ခါဟာဟာဖြစ်နေတဲ့တကားကိုတွန်းဖွင့်လိုက်တဲ့အခါမှာကျွန်ုပ်တို့မြင်လိုက်ရတဲ့ရှုကင်ကြောင့်တုန်လှုပ်သွားရပါတယ်လှပချုံးမော်တဲ့မိန်းမပြိုလေးတယောက်ဟာဂရင်ပေါ်မှာဆန့်ဆန့်ကြီးတည်ဆုံးလျက်ရှိပါတယ်ပြာလဲပြူးကျဲတဲ့မျက်လုံးများရှိတဲ့ဖြော့တော့တည်ငိမ့်တဲ့မျက်နှာဟာဖားလျားကျနေတဲ့ရွှေရောင်စပင်များကြားကကျွန်ုပ်တို့ကိုမော့ကြည့်နေတဲ့ကဲ့သို့ပါပဲ
กระดิ่งเชี่ยมาโรลุงเหตียวฮะกระดิ่งกูดูเท่าไทมีดอเกี่ยงกระดิ่งพี่เลี้ยชี้ยากันนี่จะน่าดูเวลาเราตุยดอเสียงวันมีอาลูเทมันเลี้ยชี้บารีชาลูหงาตู้กูชอบมันเนตเตบีตู้เปียกสงตัวเรตัวตู้ไม่สวยปังบารีเสบุเลี้ยชี้จังกูเชี่ยเลี้ยบานิเซนลีกาว่ากับชีดันจ่ายบินเอาดอกตาแอมสตรองเอเตมาขัดแทนเอมีนาจิโกอับบ่าวมาเมียนไลยาบารีอ๋อกูรู้รู้กูเป็นไงกูรู้รู้ตีจีน่าตียาบีล่ะเอ็มแต่ยี่จีเรียเชียงเอาอยู่วิไลล่าจาราบอเลยเฮ้ยล่ะทีมาอัตุบัตแดนแลนจีเนี่ยเจ้าเขมยารู้เนี่ยยังไม่พิเศษมุกยาแต่ไม่แม้เขมยารู้ตีเอาโนเปียวไลเม่เจ้าตาฮูโรงาลุลุงเอ๋ส่วนเขมยารู้ลูกปงกูทีแดงจีเนี่ยมาบ่เข้าบูชาลูกหงาตีเนี่ยเนี่ยเองรีเนี่ยขึ้นลูกบาดเอาตาแอนส์ชองเจ้าลูกยี่เวลาลากาตชาบะเอาท่ากูเซมีเจ้าลูกเกสาลีเชียงไลจ้าอย่างเจ้าดูอะไรเจ้าดูกิจการในสุรดาวดาวจะพบว่าองค์เชี่ยมยาจิมาเลยจะไม่เนี่ยจามาไม่น่าขำมองมองเนี่ยเสียวันเนี่ยจะเราดูหาเอกามาไทยมีจามาเลยเก๋ป้าเชี่ยจีน่ารู้สู้ซะมาโอ้ดาวดาวเจ้าพูดมาลุงเชี่ยจีน่าก้าเจ้ากูรถมั่งจริงอ่ะงานอะไรดามาหูบูสุรีเฉพาะไปคู่กิจการมาเจ้าหารถมั่งจริงสุรีลูจีบากามาหูเปล่าลูที่เอาเปลี่ยวตัวในสุรดีลูที่เอาเอกันจามาเนี่ยเป็นแต่ลูเจ้ามาส่งสามอุบัติยาชีบาร์เลยถ้าจะเอาได้ลูตุยบีส่วนเจ้ากิจการปีบาร์ดีกิซาเรมายาซูปิมูยาวเตกิซามาปาดเมียกาลาเปโลเจ้าอุนีเนี่ยดีกิซาเอาสั่งทำมาบ้าแต่เกลือเจ้าเทนโรดีกิซามาอุบริอุชูพาวเตกิซาเจ้ามูเวมูสูรุชิเอดีเจ้าอุนเทนซาเรมาป่าวเจ้ากาตันไนเดเมียกุนิวามีดอกตาแอนสตรองฮะขัดตัวชีกูตูลาบีชาลูฮงเย่เลกูและนับแผ่นสกายมิโดเจสุจีบาบีเดซงดาวจีเอซงดาวจีอุเจ้าอุซารุฮะเทนเลเกเดียบยาเจ้าก็สตองแต่เดียวได้ท้าพี่เขยาราสิ่งไม่ชาราเนี่ยยาท้าอุปยามาวลามีลูกคู่ลูตียาราบ่เกย์ซาร์รอเชื่อไม่พี่นายจะมาชีบ่าวลงเงินแต่ที่เราตรงว่ากอฟรีฮะแล้วนำมาตัวนี้ได้พี่แล้วนำมาเนี่ยตู้เอ็นเชียนต์มีบิวลีเนี่ยลุงเงินตบ่าวว่าเชื่อใจจ้าลูและท้าไล่จ้าเลยแต่เงี้ยมาเลียยกเลี้ยชดเราเลยมาเลยเลยมาอีช้าชีดเราเสียดโบเล่ก้าวเนี่ยดีลูไม่ยามดูยาราลงงูแกงก้าวเนี่ยลูสวยมากเลยแต่แม่กอฟรีฮะเขมยาตีได้ไงกษีเนี่ยตู้อุลีจีเอตู้เดียดอมวยซ้ำมวยกันเพลียดอและถ้าได้เดี๋ยวอภูจีตีด้วยเพื่อสิ่งเดียวอมวยยารมามาหูบูบยาที่ตั้งเงี้ยเจ้าก็งงตีด่าพอเอ็มแดนโดเรตั้งเงี้ยเลยบ่าถ้าเนี่ยเจ้าเลี้ยตู้กิซาริโอเจ้าตั้งไหนเดี๋ยวกูยิ่งเพี้ยเชื่อวิเกเรียบยาปีรอตู้รู้กิซาอบดูมามาตีอย่างเจ้าตู้เหี้ยเอาตั้งไหนเดี๋ยวพงพิทาเกเรียดีกิซามิวสุราเลยเขมยาตีเรตันลีดันลีดเช็ดทัดตัวร้านเนี่ยโอ้โหตอนนี้เพี้ยตัวแต่เนี่ยกิซาริตู้ว่าเลยนี่ทันเจลตูรู้นี่เรื่องอะไรอะไรแต่ที่จะช้าสุดหรอคู่ที่เราตูรู้กิจสาวประตูมามาตีจ่าเดียวตูรู้กิจสาวตีได้รู้สุดหรอเจ้าเย่คู่กิจสาวตะคู่เนี่ยใครไล่เดะทรัมป์เป็นนั่งกุตวานี่เดะตู้บอกที่สาชีเดะจะไปเย่ในเอาไปชีเดะถ้าไม่แม่เลยที่เรามาตู้สินีฮะก็ขังเงินอันนี้ที่ให้มาก้อนพี่ไปอ๋อโยกอะไรตู้อันนี้โยกอะไรบ้างสู้หน้าบ่เลยก็ฟรีขมยาตู้เอ็มเป็นนั่งชิดเดะไม่ยานนี่ที่มาก้อนพี่ดอตัวโรลี่สีดูข่ายยาวชาเลยที่เรามาแล้วนั่งตัวบีพอลงกันเสียกิจการก็ปล่อยละเลยพอลงเมื่อตัวมาไล่ลงมาพิบูมาไล่จ้องพี่อาเมจ้องพี่อาเลยดีกิจการลุ้นดีกว่าไหมทีโลเน่แล้วนายเอาตัวโจกับจีนันจะส่งยายบีอาบีไล่เดตัวก็เลยโจตันในเดียร์ลูกบีบูจีนันไล่ยายไล่เดเขามีอารมณ์เมียเลยจีนันส่วนไอจีนันมาเวลูกมาชินีตัวเล็กสูงนี่เป็นไหมโจกับจ้องมันจ้าเก็บเอาป้าพี่ลูเลยสุดหรอตัวที่มาชินีเลยลูกมาตัวบ้ามาลูกบีไหนมาไม่เข้าไปกูถ้าเป็นเจ้าตั้งเงี้ยมาเลี้ยผิวเราจู่จ้องหูจีนายยังไรด่าบ่ทีมาตั้งเงี้ยมาเลี้ยผิวบ้ามามาเซ็นซาไปกอล์ฟรีอุตวาบีเปียวเลยกอล์ฟรีเลยยูจีดไปลูกก็ท้องก็มีปีลาบียาวเทียดีกรีนบีมาไทยนี่รอดาเบียตั้งเงี้ยมาเลี้ยคู่มันได้ส่งตัวเลยที่ดูไปไทยนี่รอดาเบถ้าก็อภิปรายมาได้มาไปส่งดาวจีส่งดาวจีเนี่ยเฮียไม่สวยจีดูอะไรตัวตุ๊ดติดท้าสิจมาเลยชาลูฮงาดาวตาแอมสตรองเอเลกูสู้แกมีเก๋จะนอนรู้คุณบิวมั้ยว่าใช่ตัวอะไรจะสงสู้ที่รู้บิวบิดอจะนอนดูหาปุ๊บซีตัวก็ยาวนี่เลยเอ็นจีเลยกันนี่สาวนี่จีเพียวๆเลยกูทว่าล่ะแกจะบาร์เราเลยโอเคบ้างมั้ยทีนี้เต้นเสร็จไปเกเรชาล็อกคนเนี่ยยาตอมันบอลงตัวมาเปลี่ยวสมมูลอมียาเรศแล้งก็รอที่มาไปปีสงนาบีเพื่อไปเลยขมั้ยอาบีน่าเซ็งกันจ้าเลยปริตมั้ยอาลงสิ่งเช่นนาบีกูจะมาจ้าบ้างสิขมั้ยอาลงกูจีสุดทูเป็นเต้นชีบาร์เลย